Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Natao Sashaku Shilabai Sanaya Nenganwindi Widodime Dadia Sin Dadia Sao Samina Nia Honasa Kong Dadia Sabai Mahabana Sashiba Yokamatango Vepipi Na Kamatango Vepipi Tom that Shumada Niyama Joan Jambido Atata Wamyabide Yogi Bogoa Benga Nubadana Sabido Pahana Parinya Asane Yautade Mahavana Sashiba to go. Di Tirana Parinya Sakampide Tamadana Nyania Mabe, the Zay did that 220B Sanjame Diarigo Leve, Benande, 220 de Yashide, Tira Dane Devene, Beme Yale, Shide. Te Nesa Nubadana go Wamia de Yogi Bogo Jaro, Nesa Dinago Bede, and Nesa Sora Mamiebu, Nesa Miede. Mamiebu, Shuni de Bogo dia Majaro, Nesa, Miede Sude, Mishida Wood. Ne, Doka Nubana Gopamia de Yogi Jaro, Duka Dinago Bede, Dokalo, Shuni, Duka, Shida Lumatino Wood. Though another Nubana Gopamia de Yogi Bogo Jaro, Ata Dinago Bede. Le, Nebida Nubana Gopamia de Bogi, Yogi Bogoa, I am Nidajan, Nandi, Nebida, Ying Wida. Pida Nabana, we Raga, Nubana, Wamia Yogia, we Raga, Raga, Kenda. Raga, Kenda go, Shumani Mesoyi, Tamahu, Raga, Mobora Wood. Pida Chow, Niroda Nubadana, Niroda Chowda. Niroda Nubadana, Wamia Yogi Jaro, Pichin, the Muriago, Pere. Pida Con, Padini de Ganubana, Wamiari, Padini de Gasura, Naga Adana, Judazoin. Pedago, Shumade, Yogi Bogoa, Judago, Penande. Pida shit, Kaya Nubadanago, water, Kaya, Waya, Kaya, go now, Yori. Kaya Nubadanago, Wamia Yogi Bogoa, along the Kede, Timanda, Canadian, Pede, go. Waya Nubadanago, Wamia Yogi Boja, Auto Jingo, Pede, Pida the set. Wibrinama, Nubadanago, Wamia Yogi Bogoa, Kain Candle, Timanda, Duadina, Pede. Wibrinama was top Popiana, no? Sade. Animida Nubana, Wamia Yogi Bogo Jaro, Miede, a Yenime Chenjingo, Benende, Sane Abanida Nubana, Wamia Yogi Bogo Jaro, Don Dajin, Panidio, Benende, Sado, Tonya Nubana, Wamia Yogi Bogo Jaro, Adagon, that went long winde, a bit new without bed, a bit new without soil land, long wind. So Solana or Pinida, a bit new without Sally. A deep Pinya Nubana, Wamia Yogi Bogo Jaro, a Neshida Lu Usade, that one long engine, Tara Dana, Bini with a Benade. Sanga, Yatabuna, near Amigo Wamia Yogi Bogo Jaro, Piens one blue willy, that one long engine, Tamoa Bini with a go, Benade, such a Ardina, Nubana, Wamia Yogi Bogo Jaro, Bon on Miko Yalu, that one long engine, Arlea Bini with a go, Pere, Sakon, Petit. Then Kanubana, Wamia Yogi Bogo Jaro, Japan, Mishu Jingo, Pede. Sashe, we were done Nubana, Wamia Yogi Bojara, then Karado net 12, that one Lunjin, Tan Yoga, a bini without Pede. Toa Sashimi Shide, Sashimi was in a domino de Yabilivia. Pomadini Yaga Lesa, Dokananda, Mianila, Chobila, Talonga Dovi. Ubana Shudaniama, Arnold Dibum Loguye. Or thin nine chin you along to Yambi. The Gedega, Nisa Dina Yare, Doka Dina Yare, another Dina Yare, Chat Lone Shulu Yare. As of the Miamulisaga, Tin Share, Bido, Sam Modoka, Tin Share, or Asomiam another Jaro, take Matin Sharudia. Adamo Nia Uncle Mido, Little Miare Bogo, Nadago, Mi Lueda.
哦，你啊，刚刚没刚刚别，他妈的阿里那里刚来那边的都看过，面的，他妈的啊，没刚过那边都看面的别，他们哎都看过，都看嘛没得过，哎都看过的招比的招进啊，没得拿了包都，买的，哎拿了的表演刚嘛呗，哦，看他嘛别的的都看嘛没得过呢，拿了个表演的，他拿来的包了，哦，他拿包了，然后包了哟。然后包呢，为了干皮条股，哎呀，是先没有时间嘛，再等你们那么多下的。比如你啊，可能是呢，ko tirana pranya ayama jabi pede maha vadana shiba maha vadana shiba the ma yogi bogowa thengkharaတရားတွေကိုလက္ခဏာ3ပါးနဲ့သိမြင်ပြီးဖြစ်တဲ့အတွက်နေသ ानु ပဒနာဒုက္ခ ानु ပဒနာအနတ္တ ानु ပဒနာကိုသိပြီးရပြီးဖြစ်ပါတယ်တဲ့သင်္ခါရတရားကိုလက္ခဏာ3ပါးနဲ့မှတ်မယ်ဆိုရင်အနေစာဒုက္ခအနတ္တကိုသိပြီးသားပါပဲတဲ့အနေစာ ानु ပဒနာနဲ့အာနိမိတ် ानु ပဒနာဆိုတဲ့တရား2မျိုးကြာတော့အဓိပ္ပာယ်တူတယ်အနက်ဆိုတာအဓိပ္ပာယ်ကိုပြောတာအဓိပ္ပာယ်တူတယ်တရားပဲကွာတာပါအနေစာ ानु ပဒနာရဲ့အာနိမိတ် ानु ပဒနာဆိုတာစလုံးတော့ကွာတယ်အဓိပ္ပာယ်ကတော့အလုံးတူတူပဲတဲ့အဲ့ဒါမျိုးကိုပဋိသင်္ပိဒမဲ့ပါဠိတော်မှာဟောတော်မူထားတာဖြစ်တဲ့အတွက်အနေစာ ानु ပဒနာကိုယာပြီးသိပြီးဆိုရင်တော့အာနိမိတ် ानु ပဒနာကိုယာပြီးသိပြီးတာပါပဲတဲ့ဒုက္ခ ानु ပဒနာနဲ့အပ္ပနိဒ ानु ပဒနာဆိုတဲ့စကားနှစ်ခုဟာအဓိပ္ပာယ်တူတူပါပဲတဲ့တရားပဲကွဲပြားခြားနာတာပါလေဒါဆိုတစ်ခုသိရင်နှစ်ခုစလုံးသိပြီးသားတဲ့အနတ္တ ानु ပဒနာနဲ့သုံးရ ानु ပဒနာဆိုတဲ့တရားနှစ်ပါးလည်းပဲအဓိပ္ပာယ်တူတူပဲတရားပဲကွဲပြားတာတစ်ခုသိရင်နှစ်ခုသိပြီးသားပြီးတော့အဓိပညာဓမ္မဝိပဿနာပါဏတပ္ပပိဝိပဿနာဆိုတဲ့စကားနဲ့အညီတဲ့အဓိပညာဓမ္မဝိပဿနာဟာဝိပဿနာအားလုံးကိုဆိုလိုတဲ့အတွက်အဓိပညာဝိပဿနာကိုလည်းပဲယာပြီးသိပြီးဖြစ်ပါတယ်ဒါဆိုနေစာတိတိဒုက္ခတိတိအနတ္တတိတိတဲ့အဓိပညာဝိပဿနာကိုလည်းသိပြီးသားပဲတဲ့ယထာဘုရားဉာဏ်အမြင်ကိုကင်္ခဝိရဏဝိသုဒ္ဓိနဲ့ရေတွက်ထားပြီးဖြစ်တဲ့အတွက်တဲ့အဲ့ဒီဉာဏ်အမြင်ကိုလည်းပဲယာပြီးသိပြီးသားပါပဲတဲ့ဒါကြောင့်မို့ဒီတိရဏပညာစခန်းမှာအနိစ္စ ानु ပဒနာဉာဏ်ဒုက္ခ ानु ပဒနာဉာဏ်အနတ္တ ानु ပဒနာဉာဏ်အာနိမိတ် ानु ပဒနာဉာဏ်အပ္ပနိဒ ानु ပဒနာဉာဏ်သုံးဉာဏတာ ानु ပဒနာဉာဏ်အဓိပညာ ानु ပဒနာဉာဏ်ယထာဘုရားဉာဏ်ဆိုပြီးတော့မဟာဝိပဿနာဉာဏ်၈ပါးကိုယာပြီးသိပြီးဖြစ်သွားပါပြီတဲ့ဒီတိရဏပညာစခန်းမှာတိရဏပညာစခန်းဆိုတော့အနိစ္စဒုက္ခအနတ္တမြင်တဲ့နေရာမှာအနိစ္စဒုက္ခအနတ္တမြင်တာကိုဘာခေါ်လဲဆိုတော့သမတနာဉာဏ်တိရဏပညာနောက်ထပ်လာပြီဗျဥဒယမေယဉာဏ်နေစာဒုက္ခအနတ္တမမြဲဘူးဆင်းရဲတဲ့အစိုးမရဘူးသိယုံတဲ့ဉာဏ်ကထက်လာတာမဟုတ်ဘူးတဲ့ဒါကိုပဲထက်ကြည့်နေပါစေနောက်ထပ်ဉာဏ်တစ်ခုထပ်တိုးလာတယ်ဥဒယမေယဉာဏ်280မှာဥဒယဝယဖြစ်ပြပေါ်ပြယောဂီပုဂ္ဂိုလ်ဟာအနိစ္စ ानु ပဒနာစသည်ဖြင့်နေသတင်ညာစာတဲ့အရာတွေကိုပယ်နိုင်တဲ့အတွေ့တဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဥပဒနာဉာဏ်အထူးစင်ကြယ်နေတယ်သူကမမြဲဘူးဆိုတာကိုသိနေတာဖြစ်တဲ့တွေ့တဲ့မြဲတဲ့သဘောတရားတွေလုံးဝမရှိတော့တဲ့တွေ့တဲ့သိပြီးထင်ရှားတယ်ပြီးတော့စင်ကြယ်တဲ့တန်ရှင်းနေတယ်တဲ့သမန္တနာဉာဏ်ရဲ့ပြုဘကိစ္စလည်းပြီးသွားပါပြီတဲ့နေသဒုက္ခအနတ္တလို့ရှုမှတ်တာလည်းသူကပြီးသွားပြီဒါနဲ့သူရက်နေလို့မရတော့ဘူးသူကထင်နေတာကိုမြင်တဲ့အနေစာမြင်တဲ့ဒုက္ခမြင်တဲ့အနတ္တသူကိစ္စပြီးနေပြီသူ့လောက်ကပြီးသွားပြီသူ့လောက်ကအနေစာဒုက္ခအနတ္တမြင်ဖို့ထင်ဖို့ပဲတဲ့သူကိစ္စပြီးသွားပြီတဲ့ဒါကြောင့်မို့တဲ့သမန္တနာဉာဏ်ရဲ့အချမ်းမဲ့မှာဥဒယဉာဏ်ကိုရဖို့အတွက်ဆက်လက်အားထုတ်ရမယ်တဲ့ဉာဏ်စဉ်7ပါးဆိုတာကတန်းစီပြီးတပြိုင်တည်းဖြစ်တာမျိုးမဟုတ်ဘူးကိုယ်အတွက်ပြောတာပေါ့နော်ရှင်သာရိပုတ္တရာအတွက်တော့ဟုတ်တာပေါ့မြင်တယ်လေဉာဏ်စဉ်7ပါးတန်းစီအတွက်သွားတယ်ယုံနဲ့မြင်တဲ့အကြောင်းကျိုးသိတယ်အကြောင်းကျိုးသိတာနဲ့နေစာဒုက္ခအနတ္တထင်တယ်နေစာဒုက္ခအနတ္တထင်တာနဲ့ဖြစ်ပျက်ကိုတန်းမြင်တာသမ္မယောဂီတွေပုထုဇဉ်တွေကြတော့အဲ့လိုမဟုတ်ဘူးတစ်ခုပြီးတစ်ခုပထမကယုံနဲ့မြင်တယ်ယုံနဲ့နေမှာတစ်ခါအကြောင်းကျိုးသိတယ်အကြောင်းကျိုးပြီးမှတစ်ခါနေစာဒုက္ခအနတ္တထက်ကနေစာထင်တယ်ဒုက္ခထင်တယ်အနတ္တထင်တယ်အနေစာဒုက္ခအနတ္တကိုထင်ပြီးပြီဆိုရင်ဒီနေ့နေရာမှာဆိုမရသေးဘူးအခုမှဝိပဿနာအစလေးရှိသေးတာဟုတ်
အဲ့ဆိုတော့ဘာကိုစားပြီးတော့အားထုတ်ရမှာလဲဆိုတော့ဩဒိယဘေယဖြစ်တာပြက်တာကိုရှုမှန်းရမယ်တဲ့ဩဒိယဘေယဉာဏ်ရှုမြင်ပေါ်နှစ်နည်းပစ္စယရဲ့ခဏရဲ့ပစ္စယပြေရှုမြင်ပုံနဲ့အဝိဇ္ဇာစာတဲ့သဘောတရားတွေဖြစ်တဲ့အတွက်ခန္ဓာဖြစ်တယ်အဝိဇ္ဇာစာတဲ့သဘောတရားချုပ်မဲ့ဆိုရင်ခန္ဓာချုပ်မှာပဲလို့ရှုမြင်ခြင်းကပစ္စယအကြောင်းအပြင်ဥဒယဘေယရှုမြင်တာအကြောင်းကိုဥဒယဘေရှုတာအဝိဇ္ဇာဖြစ်လို့ခန္ဓာဖြစ်တာအဝိဇ္ဇာချုပ်ရင်ခန္ဓာချုပ်မှာပေါ့အကြောင်းကိုဥဒယဘေရှုရင်ပစ္စယရှုနေတဲ့ခဏပြေရှုမြင်ပုံနဲ့ယုံနာတို့ရဲ့ဖြစ်ပေါ်ခြင်းနိဗ္ဗတိလက္ခဏာဖောက်ပြန်ခြင်းဝိပရိနာမလက္ခဏာကိုရှုမြင်ခြင်းသည်ခဏပြေဥဒယဘေယဉာဏ်ရှုမြင်ခြင်းကိုခေါ်တဲ့အဲ့မှာဥစဉ်တို့ကရုပ်ရဲ့သဘောတရားကိုဥစဉ်ကြည့်မယ်ရုပ်ရဲ့နိဗ္ဗတိဖြစ်ပေါ်တဲ့လက္ခဏာနာမ်ကဖြစ်ပေါ်တဲ့ရုပ်ကဖောက်ပြန်တယ်အဲ့ဆိုလို့တရားစထိုင်ကားစားထိုင်တော့မှာတော့ကောင်းတယ်လို့ပဲဗျဒါမှထိုင်နေဘာဖြစ်လဲဆိုရင်ပူလာတယ်ကျင်လာတယ်နာလာတယ်ကြိုက်လာတယ်ခဲလာတယ်ရုပ်ကဖောက်ပြန်လာတာဒါဝိပရိနာမလက္ခဏာကိုရှုတာဒါခဏအားဖြင့်ဥဒယဘေယဉာဏ်ဆိုခဏဆိုထိုင်တဲ့ခဏမှာပေါ်တာကိုပြောတာပစ္စယကြတော့ထိုင်မထိုင်အဝိဇ္ဇာရှိလို့ခန္ဓာဖြစ်တာအဝိဇ္ဇာရှိလို့ခန္ဓာဖြစ်တာအဝိဇ္ဇာရှိလို့ခန္ဓာဖြစ်တာလို့ရှုမှတ်တာအခုကြတော့ခဏကြတော့မဟုတ်ဘူးထိုင်နေလို့ပေါ်တာကိုသိတာဆိုပူရင်ပူတယ်ပူတာလည်းပဲဘာဖြစ်နေလဲဖြည့်ပြက်ပေါ်ပြောင်းဒါကြောင့်မို့တက်လာတဲ့100ခန်းလုံးနဲ့2နဲ့3နဲ့4တက်လာပြီအဲ့ဒါဖြစ်ပြီးပြက်လာလို့ပေါ့ရောသွားတယ်4ကနေ3ကနေ2ကနေ1ကနေလုံးဝပြောက်တော့ငြိမ်းချမ်းသွားတာအဲ့ဒါမျိုးအတက်အဆင်းမှာကြည်ထားနိုင်ရင်အဲ့ဒါဥဒေယဘေယပဲဒါပေမဲ့ဦးဇင်းတို့ယောဂီပုဂ္ဂိုလ်တွေတရားမှတ်တဲ့အခါမှာသူကြုံရတာကတော့နာမသိတာဗျာနာတယ်ပေကပ်ပြီးတော့နာတာကိုစွတ်တင်မှတ်တာအဲ့ဒီနာတာလေးရဲ့ထူးခြားချက်ကိုဂယုမဆိုင်မိဘူးနာတာသက်သာသွားတယ်သက်သာဆိုစိတ်ကနာတာသက်သာတဲ့နေရာမှာဘယ်လိုများဆင်းသွားတယ်ဆိုတော့ဂယုမဆိုင်ဘူးနာတာသက်သာကြည့်တယ်ပြီးတော့ဒီဘက်ကကျင်တတ်တာကတစ်ဖက်ကောင်းတာကိုအဲ့ဒါမျိုးဖြစ်ရဘူးတဲ့ဖြစ်ပြည့်ဆိုတဲ့အတိုင်းပေါ်ပြီးပြောက်တယ်ပြီးတော့တက်ပြီးဆင်းတယ်ပြီးတော့ပူပြီးအေးပြီးပူတယ်အဲ့အဖြစ်တွေပြောင်းလဲနေတာကိုသိရမှာတဲ့အဲ့ဒါဥဒယဘေယဉာဏ်နဲ့ရှုတာဒါနှစ်မျိုးရှိတယ်ဥဒယဘေယဉာဏ်ခဏရဲ့ပစ္စယရဲ့ပစ္စယဆိုတာကတရားမှန်အခုတွေးရင်အခုပေါ်တယ်အဝိဇ္ဇာရှိလို့ပေါ့သင်္ခါရရှိလို့ပေါ့ဝိညာဉ်ရှိလို့ပေါ့စသည်ဖြင့်ဒါကိုဆင်ချင်းပြီးတော့နေလည်းပဲဥဒယဘေယဉာဏ်မျိုးနဲ့ရှုတာပါပဲပြီးတော့ခဏအပြည့်ရှုမှတ်ပုံဆိုရင်ခန္ဓာမှာထိုင်ရင်းနဲ့ပေါ်တဲ့ဟာကိုခဏတော့ပေါ်တာပြောတာထိုင်တဲ့တွင်းမှာပေါ်လာတာမှတ်ချက်ပရိသံပိဏမဲ့ပါဠိတော်လားဥဒယဘေယဉာဏ်ရှုပုံအကျဉ်းကြတော့တဲ့ခဏအပြည့်ရှုပုံပါပဲတဲ့ဥဒယဘေယဉာဏ်ရှုပုံအကျဉ်းကြတော့ပစ္စယအပြည့်ရှုပုံနဲ့ချင်းလေးနဲ့ရှုရင်ခဏအကျဉ်းရှုရင်ပစ္စယဒါပရိသံပိဏမဲ့ပါဠိတော်ပရိသံပိဏမဲ့ပါဠိတော်လားဥဒယဘေယဉာဏ်ရှုပုံအကျဉ်းတဲ့ရှုခံကြည့်မယ်ပရိသံပိဏမဲ့ပါဠိတော်မှာဖြစ်စေရုပ်ဟာပိဿုပံပါပဲအဲ့ဒီပိဿုပံရုပ်ရဲ့ဖြစ်ပေါ်ခြင်းနိဗ္ဗတိလက္ခဏာဟာဥဒေယဖြစ်လာတာဖောက်ပြန်ခြင်းဝိပရိနာမလက္ခဏာကဝေယဟုတ်ပြီဖြစ်ဖြစ်ဆိုတာပေါ်ပြီးပြောသွားတာတပြောတာမဟုတ်ပါဘူးတဲ့ရုပ်မှာနိဗ္ဗတိလက္ခဏာဆိုတာပေါ်လာတာဆိုပါစို့ဗျာထိုင်နေဗျာထိုင်ပြီးဆိုတဲ့တတိထားကြည့်ရုပ်မှာတတိထားကြည့်ရုပ်မှာမပြောင်းလဲရင်ကြက်တယ်လို့ပြောရုပ်ကပြောင်းလဲတယ်ထိုင်တုံးကလည်းမတူပဲပြောင်းလဲလာလိမ့်မယ်ဟုတ်ပြီနော်ပြောင်းလဲလာပြီဆိုရင်ဒါဖြစ်ပေါ်ပြီစပြီပဲအဲ့ဒါအိုဒေယခေါ်တယ်တဲ့ဖောက်ပြန်တယ်ပူလာတယ်ဗျအေးလာတယ်ဗျအဲ့တော့ဗာလဲဝေယဟုတ်ပြီနော်ရုပ်တွေစတင်ပြီးဖြစ်ပေါ်လာပြီဆိုရင်ဥဒေယဖောက်ပြန်သွားရင်ဝေယဒီလိုမျိုးဥဒေယဝေယအဖြစ်အပျက်ကိုရှုမြင်ခြင်းဟာဉာဏ်ပါပဲတဲ့ဖြစ်တယ်ဆိုတော့သွားမှတ်တာတက်မဟုတ်ဘူးနော်သူကရုပ်ကဖြစ်လာပြီပြောင်းလဲလာတယ်အဲ့ဆိုရင်အဲ့ပူတအားတက်သွားပြီးတော့အဲ့တက်ပြီးရင်ဟိက 100% ဖြစ်ပြီဆိုရင်ဆင်းကိုဆင်းမှာနော်အဲ့ကြောင့်တတိထားဟုတ်ပြီတရားဖြစ်သွားပြီဆိုရင်သူကြားတော့မှသူ့မှာဒီတဲ့ပုံကြီးနေခွင့်မရှိတော့ဘူးကြားတော့မယ်ဆိုရင်ဆိုပါစို့ 100% ဖြစ်နေပြီရောတော့မယ်ဖြစ်တာကဥဒေယ
ပြီးတော့ရောလာတာကဝေယဒါကတော်တော်လေးကိုဂီယူဆိုင်မှာမြင်မဲ့အရာမျိုးဥစဉ်တော့အနေစာဒုက္ခအနတ္တမမြင်မဲ့နဲ့အပြင်းကနေပြောနေတာဟိုမှာကြတော့ဘာဖြစ်လဲသမထနာဉာဏ်နဲ့အနေစာကိုမြင်ထားပြီးသားဖြစ်တယ်ဆိုတော့လေရှုမှတ်ပြီးဆိုရင်သိထင်ရှားတာပဲပြီးတော့ပိဿုပန်ဝေဒနာဒီတင်ညာဒီသင်္ခါရဒီဝိညာဉ်ဒီဝေဒနာမှာလဲဝေဒနာလိုက်တင်ညာမှာလဲတင်ညာလိုက်သင်္ခါရမှာလဲသင်္ခါရလိုက်ဝိညာဉ်မှာလဲဝိညာဉ်လိုက်အဲ့ဆိုရင်ဝိညာဉ်နဲ့ပတ်သက်ပြီးသိတယ်ပေါ့ပေါ်တာကိုသိတယ်အဲ့ဆိုရင်ပေါ်တာကိုသိတဲ့နေရာမှာဥပမာပေးမယ်ဆိုရင်တေနဲ့ဟုတ်ပြီနော်တေလို့ပြောလိုက်ပြီဆိုရင်တေကိုမကြားဘူးလားကြားတယ်နော်နှင်းဆိုရင်ရောရှိသေးလားမရှိတော့ဘူးပေါ်လာတယ်အဲ့ဒါပါလေဥတေယနှင်းလို့ပြောလိုက်တာ ਨੇ တေပျောက်တာကိုပြောစရာကိုမလိုဘူးတေကပျောက်ပြီတေနဲ့တော့လေသူသိမနေဘူးလားသိတယ်ဒါပေမဲ့ဦးဇင်းတို့ကအဲ့လိုမသိဘူးတင်းနေ3 5 6 9 10 9 10တင်းနေ3 5 6 9 10 9 10ပြတာလည်းမသိဘူးပြတ်တာလည်းမသိဘူးတကယ်တကယ်ဖြစ်လဲဖြစ်နေတယ်ပြက်လဲပြက်နေတယ်ဒါဆိုရင်ခန္ဓာမှာဖြစ်ပြက်မြင်တယ်လို့မျိုးမဟုတ်ဘူးသူကဥဒိယဘေးကဒီအရှုခံတဲ့ဘောတရားကိုကြည့်တဲ့အခါမှာဗာလဲပေါ်လာတယ်ပျောက်သွားတယ်ပေါ်လာတယ်ပျောက်သွားတယ်ဒါကဝိညာဉ်နဲ့ဒါအတိကိုပြောတာဒါဆိုသင်္ခါရကရောပြုပြင်ပြောင်းလဲတယ်ဆိုပါစို့ဗျာဦးဇင်းတို့ညောင်းနေနေရမှာမတတ်နိုင်တော့ဗျာပြောင်းမယ်ပေါ့မပြောင်းခင်သူကသမတ်ခန့်နေတယ်ညောင်းနေမရတော့ဘူးဆိုရင်ပြောင်းမယ်ပေါ့သင်္ခါရဦးဇင်းတို့ကြည့်မယ်နော်ပြောင်းမယ်ဆိုတာနဲ့ဗျာပြောင်းလိုက်ပြီဆိုတဲ့နေရာမှာအစကဖြစ်နေတာနဲ့နောက်ထပ်ပြောင်းလိုက်တာမတူဘူးလေအဲ့ပြုပြင်ပြောင်းလဲမှုမှာပုံစံတူမသွားဘူးဟုတ်ပြီနော်ဒါဆိုအစကခွေးနေမယ်အခုကဖြောက်ဖြစ်သွားတာခွေးကနေတော့အဖြောက်ဖြစ်သွားတာအဲ့ဒါဖြစ်ပြီးတော့ပြတ်သွားတာပဲပိဿုပန်စကုတိအများကြီးပဲသွားမယ်ပိဿုပန်ဘဝရဲ့ဖြစ်ပေါ်ခြင်းနိဗ္ဗာန်လက္ခဏာတိဥရိယဖောက်ပြန်ခြင်းဝိပရိနာမလက္ခဏာတိဝေယဥဒိယဝေယအဖြစ်အပျက်ကိုရှုမြင်တာကဉာဏ်လို့ဟောတော်မူထားတာဖြစ်တဲ့တွေ့တဲ့ဥဒိယဘေယဉာဏ်ရဲ့အရှုခံတရားတွေကတော့တဲ့ပိဿုပန်ဖြစ်ဆက်ဖြစ်တဲ့ခဏ၃ပါးမှာအကျိုးဝင်တဲ့ဥပါဒါနဲ့ခန္ဓာ၅ပါးအာရဏ18ပါးအာရဏ12ပါးဓာတ်18ပါးလောကအိန္ဒြေပြီးတော့အဝိဇ္ဇာမှာဘဝတည်းပရိစ္ဆာသုံးပါးအင်္ဂါ10ပါးပါပဲတဲ့အဲ့ဒါအရှုခံတရားများဥရိယဗျာဉာဏ်ရှုတဲ့ဥရိယဗျာဉာဏ်နဲ့ရှုမဲ့ဆိုရင်ရှုခံတရားတွေဘာတွေရှိတာပါလိမ့်ပေါ့အဲ့ဆိုရင်ခန္ဓာ၅ပါးခန္ဓာယုံမဥပါဒနာခန္ဓာ၅ပါးအာရဏ12ပါးဓာတ်18ပါးလောကအိန္ဒြေအဝိဇ္ဇာမှာဘဝတည်းပရိစ္ဆာသုံးပါးအင်္ဂါ10ပါးအဲ့ဒါမေးဖို့တယ်ဗျ2006ပါဥရိယမြည်ပေါ်ဝေယမြည်ပေါ်ဖြစ်ပေါ်ပြက်ပေါ်ဖြစ်ပေါ်ဆက်ဖြစ်တဲ့ပိဿုပန်နာယုတ်ဖြစ်ပေါ်ခြင်းနိဗ္ဗာန်လက္ခဏာဆိုတဲ့ဖြစ်ခြင်းဇာတိဖြစ်ပေါ်ခြင်းဩပါဒအသက်ဖြစ်မှုအချင်းရအဘိနဝကာရကိုဥဒိယဇာတိဖြစ်ပေါ်လာလဲဥဒိယပဲဩပါဒဖြစ်ပေါ်လာလဲဥဒိယပဲအသက်ဖြစ်တာလဲဥဒိယပဲတဲ့ပြီးတော့ဝေယမြည်ပေါ်ဖြစ်ပေါ်ဆက်ဖြစ်တဲ့ပိဿုပန်နာယုတ်ရဲ့ဖောက်ပြန်ခြင်းဝိပရိနာမလက္ခဏာဆိုတဲ့ကုံခြင်းဝေယပြည့်ခြင်းပင်ကကိုဝေယကုံသွားတာလဲဝေယပြည့်စည်တာလဲဝေယဒါဆိုရင်ဥဒိယဝေယဥစဉ်တို့ဖန်ခွက်နဲ့မှန်းကြည့်အောင်ဖန်ခွက်မကွဲခင်ဟာဥဒိယဖန်ခွက်ကွဲသွားရင်ဒါပဲတော့ပင်ကကိုပြတ်သွားရင်ပါလဲဝေယရှင်းနေရင်ဥဒိယဒါဆိုဥဒိယဝေယဆိုတာနေရာတိုင်းမှာရှိတာပဲမမှတ်နိုင်တာဟုတ်ပြီနော်ဦးဇင်းတို့ကပိဿုပန်နာယုံမှာရှိတဲ့ဥပါဒနဲ့ခန္ဓာ၅ပါးတွေကတဘာဝကိုရှုမှတ်နေရမယ်အာရဏ12ပါးတွေကတဘာဝကိုရှုမှတ်နေရမယ်ဓာတ်18ပါးတွေကတဘာဝကိုရှုမှတ်နေရမယ်လောကအိန္ဒြေကဦးဇင်းတို့အိန္ဒြေ22ပါးရှိတယ်လောကုတ္တအိန္ဒြေကဘယ်နှပါး3ပါးဒါဆိုကျန်တဲ့အိန္ဒြေကလောကီပေါ့ပြီးတော့အဝိဇ္ဇာမှာဘဝတိတကယ်ပရိစ္ဆာသမဝအင်္ဂါက12ပါးရှိတယ်ဟုတ်မလားဇာတိဇရမရဏဆိုတဲ့2ပါးမပါဘူးဘဝတိသူကရှုရမယ်အဝိဇ္ဇာကနေတော့ဘဝဆိုကမ္မဘဝပြောတာအဲ့ဒီ10ခုထက်ကတခုကိုရှု
ဖြစ်နေတာဆိုရင်ဥရိယပြတ်သွားတာဆိုရင်ဝေယဟုတ်ပြီနော်ဥရိယမိဖို့ဝေယမိဖို့2006ကမေးဘူးတယ်။အော်ရှုမှတ်ပုံလေးကြည့်ပါဦးတဲ့။ယောဂီပုဂ္ဂိုလ်ဟာပိဿုပန်နံရောဖြစ်ပေါ်ခြင်းနေပါတိလက္ခဏာရှိတဲ့ဖြစ်ခြင်းဇာတိဖြစ်ပေါ်ခြင်းဥပ္ပါဒအသက်ဖြစ်မှုအချင်းရာအဘိနဝကာရကိုဥရိယတို့အဖန်လည်းရှုမှတ်နေရမယ်။အာဒါဖြစ်တယ်ဒါဖြစ်တယ်လို့မမတ်အဖန်ထထရှုဒီလိုပဲတဲ့ပိဿုပန်နံရောဖောက်ပြန်ခြင်းဝိပရိနာမလက္ခဏာရှိတဲ့ကုံခြင်းဝေယပြည့်ခြင်းပင်ကောက်လည်းပဲဝေယလို့ထထလည်းရှုနေရမယ်တဲ့ဒီလိုမျိုးခဏသုံးပါးတို့ရောက်ဆက်ဖြစ်တဲ့ပိဿုပန်နံရောရဲ့အဖြစ်ပြက်လက္ခဏာကိုအဖန်လည်းရှုမှတ်နေရမယ်တစ်ချက်တည်းမရောက်တော့ဖြစ်တဲ့ဖြစ်တဲ့ပြက်တဲ့အဲ့လိုမျိုးစက်တိုက်ကိုရှုနေရမယ်တဲ့ကွက်ပြဌာနဆိုတာသိမြင်ဘုံဒီလိုမျိုးအဖြစ်ပြက်လက္ခဏာဥဒယဘေယသဘောကိုအဖန်ရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ဟာဖြစ်ပေါ်စေပိဿုပန်နံရောမှာရှင်းနဲ့ကြိုတင်ရှင်းနေတဲ့နံရောအစုအပုံယုံနဲ့အစုအဝေးမြည်သည်မရှိဘူးရဲ့၎င်းသူသိသွားတာဒီလိုမျိုးစတဲ့သာရှုနေမယ်ဆိုရင်တဲ့အခုဖြစ်ပေါ်နေဆက်ဖြစ်တဲ့နံနဲ့ယုံနဲ့နံအပြင်အရင်ဖြစ်နေပြီးသားနံယုတ်ဆိုတာမရှိဘူးတဲ့အဲ့ဒါသူမြင်သွားတာဟုတ်ပြီနော်အစိုးရမြည်သည်မရှိဘူးရဲ့၎င်းဒါနဲ့ကြိုတင်ပြီးဖြစ်တဲ့နံယုတ်ဆိုတာမရှိဘူးအကြောင်းဒါဆိုင်မှာအကျိုးတွေနဲ့ပေါ်လာတဲ့နံယုတ်ပဲရှိတယ်ဟောအဲ့ဆိုရင်ကျွန်တော်ကြည့်မယ်စိတ်ဆိုတဲ့သဘောတရားကနာမ်ဆိုတဲ့သဘောတရားကအရှိတရားလားအဖြစ်တရားလားမေးရင်ဘယ်လိုဖြစ်မှာအဖြစ်တရားအဲ့မှာ तू ပြောပြီးလေအရှိတရားသားဆိုရင် तू စောစေးရှိနေမှာပေါ့စကုဝိညာဉ်စိတ်ကရှိကိုရှိနေရမှာဒါဆိုစကုဝိညာဉ်စိတ်ဖြစ်တာမျိုးမရှိဘူးလားဆိုစကုဓာတိကစိတ်နဲ့ပတ်သက်ရင်ဥစဉ်လို့46ပါးဖြစ်နိုင်တယ်လို့ပြောတာဟို तू ပြောတာဖြစ်နေတယ်လို့ပြောတာမှမဟုတ်တာအဲ့ဆိုရင်ဥစဉ်လို့ကစကုပ္ပတရကရူပနဲ့ထိခိုက်ပြီးဆိုရင်ဘာဖြစ်မလဲစကုဝိညာဉ်ဖြစ်လာတာဒါဆိုချီချင်းဆိုတဲ့အကြောင်းကြောင့်သာဖြစ်ချင်းဆိုတဲ့အကျိုးပေါ်လာတာအရင်ထိနေတာမဟုတ်ဘူးအရင်ဖြစ်နေတာမဟုတ်ဘူးအခုမှဖြစ်တာတဲ့ဒါကြောင့်ရုံနဲ့အစိုးရဟာကြိုတင်ပြီးဖြစ်နေတယ်ဆိုတာမရှိဘူးလို့သူသိသွားတယ်ပြီးတော့ဖြစ်ပေါ်နေတဲ့ပိဿုပန်နံယုတ်ဟာလည်းပဲမဖြစ်ခင်ကြိုတင်ရှင်းနေတဲ့နံယုတ်အစုပေါ်နံယုတ်အစုဝေးမှာရောက်လာခြင်းမြည်သည်မရှိဆိုလိုတာကအခုပိဿုပန်မှာဖြစ်ပြီးပြက်နေတဲ့နံယုတ်ဟာဟိုကနေတော့ကုလာတာလည်းမဟုတ်ဘူးအခုအသစ်ဖြစ်တာဟုတ်ပြီနော်သူပြောတယ်လေအပေါ်မှာအဘိနဝလေအသစ်ပြန်ဖြစ်တာဟုတ်ပြီနော်ဒါဆိုရင်ဒီအတိတ်ကနေတော့ကုလာတာလည်းမဟုတ်အတိတ်မှာလည်းအရင်ဖြစ်နေတာလည်းမဟုတ်ပိဿုပန်မှာပေါ်တာပြီးတော့ချုပ်ဆဲနံယုတ်ဟာတူယူရဲ့တောင်းရဲ့တူယူဆိုရှိတဲ့ပြောတာအထောက်ရတော့သွားခြင်းမြည်သည်မရှိချုပ်သွားတဲ့နံတနေရာမှာပုံနေတာတနေရာရောက်သွားတယ်ဆိုတာမရှိပါဘူးတဲ့ချုပ်ပြီးတဲ့နံယုတ်ဟာလည်းပဲတနေရာမှာအစုပုံအဖြစ်အစုဝေးဖြစ်တည်ရှိနေတယ်ဆိုတာလည်းမရှိဘူးဆိုတာကိုကွဲပြားဌာနဆိုတာသိသွားတယ်ဖြစ်လာတဲ့နေရာမှာလည်းပဲသူကအရင်ဖြစ်နေပြီးသားလည်းမဟုတ်ပြီးတော့အရင်ကကူလာတာလည်းမဟုတ်တဲ့ချုပ်သွားတဲ့နေရာမှာလည်းပဲရှေ့ကိုရောက်သွားတာမဟုတ်တောင်းရကိုရောက်သွားတာလည်းမဟုတ်ပြီးတော့နံရုပ်တွေစုပြီးတော့တနေရာမှာနေနေတာလည်းမဟုတ်ပါဘူးဆိုတာကိုကွဲပြားခြားနာဆိုတာသိမြင်သွားတယ်အဲ့ဒါ84ကမေးဖို့တယ်နံရုပ်ကိုဥရိယပြဉာဏ်အနေနဲ့ရှုမှတ်မယ်ဆိုရင်ဘယ်လိုများကွဲပြားခြားနာဆိုတာသိမှလဲမေးရင်ဥရိယနဲ့ဝေယဖြစ်ပုံညာမတူဘူးဥရိယကဖြစ်လာတာဝေယကပြတ်သွားတာပြတ်သွားတဲ့နေရာမှာလည်းပဲပြတ်ပြီးပြီဆိုရင်တနေရာမှာပုံနေတာမဟုတ်ဘူးတဲ့အဲ့ဒီနေရာမှာဒီမှာပျောက်သွားတာဖြစ်လာတဲ့ဆိုတာလည်းတနေရာနဲ့ရောက်လာတာမဟုတ်ဘူးတဲ့အကြောင်းတိုက်ဆိုင်လို့ပေါ်လာတာပဲရှိတာပါတဲ့အဲ့ဒီမှာဥပမာအားဖြင့်တဲ့တိခတ်ဆဲစောင်းတန်သည်မတိခတ်မီကြိုတင်စွေးနေခြင်းမဟုတ်တဲ့စောင်းကိုတိလိုက်တဲ့အခါမှာအတန်ထွက်လာတယ်အဲ့ဒီအတန်ကတဲ့စောင်းအိုးထဲမှာကြိုတင်တော့စွေးနေတာမဟုတ်ဘူးတဲ့ဖြစ်ပေါ်ဆဲစောင်းတန်ဟာလည်းပဲမတိခတ်ခင်ကြိုတင်စွေးနေရမှာရောက်လာတာလည်းမဟုတ်ဘူးတဲ့ဟုတ်ပြီအခုတိလိုက်တဲ့အခါမှာတင်းထွက်ပြီးအဲ့အတန်နဲ့ထွက်လာတာကအဲ့စောင်းအိုးထဲမှာစူးထားတဲ့အတန်ထွက်လာတာမျိုးလည်းမဟုတ်ပါဘူးတဲ့အတန်ပြောင်းဆက်ဖြစ်တဲ့စောင်းတန်လည်းပဲတူယူရန်အထောက်ရတော့ရောက်သွားတာမဟုတ်ဘူးတဲ့အခုထွက်နေတဲ့အတန်ဟာရှေ့ထွက်သွားတာမျိုးမဟုတ်ဘူးပြီးတော့ဒီဘေးကိုထွက်ပြီးတော့စွနေတာလည်းမဟုတ်ပါဘူးတဲ့
ပြီးတော့အတန်ပြောင်းသွားပြီးဖြစ်တဲ့စောင်းတန်လည်းပဲတနေရာထဲမှာစူဝေးနေနေရှိနေလည်းမဟုတ်ပါဘူးတဲ့တကယ်တော့တဲ့စောင်းလက်ခတ်စောင်းသမားရဲ့တိခတ်မှုတွေကိုအကြောင်းပြုပြီးတော့ကြိုတင်ဖြစ်ပုံမရှိဘဲနဲ့စောင်းတန်ဖြစ်လို့ပေါ်လာခြင်းပဲဖြစ်တယ်တဲ့ဆိုလိုတာကစောင်းရှိရမယ်စောင်းလက်ခတ်ဆိုတာဂီတာတီးရင်ဟိုကဘယ်လိုပြောမလဲဟိုလေးရှိရမလားဘလို့အဲ့ဟာလို့မထရဟုတ်ပြီအဲ့ဒါလေးရှိရမယ်အဲ့လက်ခတ်ပေါ်တယ်ပြီးတော့စောင်းသမားရဲ့တိခတ်မှုကျိုးလည်းရှိတယ်ပြီးတော့လက်ခတ်လည်းရှိတယ်မတီးရင်တန်မထွက်ဘူးအဲ့သုံးခုပေါင်းလိုက်မှာတဲ့စောင်းတန်ဖြစ်ပေါ်လာတာပါတဲ့ဖြစ်ပေါ်လာတဲ့အဲ့ဒီစောင်းတန်ကတပံထုတ်ပြသွားပြန်ရောတဲ့အဲ့ဒီဥပမာနဲ့အလားတူပါပဲတဲ့ယုံနဲ့ဓမ္မသင်္ခါရတရားတွေဟာကြိုတင်ဖြစ်ပေါ်မှုမရှိဘဲနဲ့ဖြစ်ပေါ်လာတာဖြစ်ပေါ်လာပြီးတဲ့ယုံနဲ့ဓမ္မသင်္ခါရတရားတွေလည်းပဲတပံချုပ်ပြသွားတယ်လို့မှတ်ထားရမယ်တဲ့ဘယ်ရောက်သွားလဲမသိဘူးမီးပုံထားတယ်လို့ပေါ့မီးကိုပုံတော့ထင်းစားထင်းစားတော့မီးကလောင်းနေတာဒါပေမဲ့ထင်းစားလည်းမရှိတော့ဘူးဆိုရင်အဲ့မီးကရှေ့ဘက်ထွက်သွားတာလားဒါဆိုနောက်သွားတာလားတောင်သွားတာလားဒါဆိုအဲ့မီးတွေစုပြီးတော့သွားနေတာလားမဟုတ်ဘူးဘယ်နေရာရောက်သွားမှန်းကိုမသိတာဒါပေမဲ့မီးဆိုတာရှိနေဘူးလားရှိတယ်ရှိခဲ့ဖူးတာဒါပေမဲ့မီးကကျူတင်ပြီးရှိနေတာလားဆိုတော့မဟုတ်ပြန်ဘူးဟုတ်ပြီနော်ဘယ်လာတာလဲဆိုရင်သူကမီးခတ်ဟုတ်ပြီနော်ထင်းခတ်သူအခုဆိုတော့မီးလောင်စာရှိရမယ်ပြီးတော့မီးချစ်ရှိရမယ်ပြီးတော့ချစ်သူရှိရမယ်အခုကတော့ခင်မိတယ်ဆိုပါလေခလုတ်နှိပ်တယ်ပေါ့ဟုတ်ပြီခလုတ်နှိပ်တယ်ခလုတ်ရှိရမယ်ပြီးတော့အထဲမှာလောင်စာရှိနေရမယ်နှိပ်သူရှိရမယ်သုံးချက်အကြောင်းတိုက်ဆိုင်မှာဘာဖြစ်မလဲမီးဆိုတာပေါ်လာတာအရင်ဖြစ်လာတယ်မဟုတ်ဘူးဖြစ်နေတဲ့မီးကလည်းပဲကူလာတာမဟုတ်ဘူးပျောက်သွားတယ်ဆိုတာလည်းရှေ့ကိုသွားတာမဟုတ်နောက်သွားတာလည်းမဟုတ်ဘူးပြီးတော့စူးပြီးနေတာလည်းမဟုတ်ဘူးဒါပေမဲ့ပျောက်သွားတာတော့ပျောက်သွားတာပဲဒါကြောင့်မို့တချို့တရားတွေကိုအမှတ်တဲ့ခါမှာအရှိလည်းပြည့်စံလို့ပျောက်သွားတာဟုတ်ပြီဘယ်နဲ့ရောက်သွားပါလဲပစ္စည်းတစ်ခုမှမဟုတ်ဘဲနဲ့ဟုတ်တယ်မလားပစ္စည်းတစ်ခုသာခန္ဓာမှာထားတယ်ဘယ်နေရာမှာထားဆိုပြောလို့ရတာကိုယုတ်တရားနန္တရားရဲ့ဖြစ်မှုပြတ်မှုဟာဘယ်နေရာမှာဆိုတော့ပြောလို့မှမရဘဲနဲ့ပြီးတော့ပဋိသင်္ပိတာမဲ့ပါဠိတော်လားဥရိယဘယဉာဏ်အကျယ်ရှုပုံဒီနေ့သင်တဲ့တော့ဇက်တဲ့သင်ရမယ့်ပုံစံရှိတယ်ဘာလို့အချိန်မသိနိုင်ဘူးနိုင်မရှိဘူးဆိုတော့ကြတယ်ဗျာဒီကတော့ပြောကောင်းအောင်ပြောနေမှာကိစ္စမရှိပါဘူးကြည့်မြင်ဒီမှာကြည့်လိုက်တာနဲ့တဏှာကြီးခွဲဆိုတာသိရပါတယ်နော်နောက်တစ်ချိန်မှာနိုင်ယူပေါ့အားရစေရကျင့်နှင်းစေရပီတိဖြစ်စေရလေးတွေပေါ့ဟုတ်ပြီနော်ပဋိသင်္ပိတာမဲ့ပါဠိတော်လားဥရိယဘယရှုပုံဖြစ်ပြရှုပုံအကျယ်ခုနကအချင်းဟုတ်ပြီရူပခန္ဓာမှာတဲ့ဥရိယရှုပုံ၅ချက်ဥရိယဆိုတာဖြစ်တာနော်ရူပခန္ဓာမှာအဝိဇ္ဇာရဲ့ဖြစ်ခြင်းကြောင့်ရုပ်ဖြစ်ခြင်းရှိတယ်လို့အကြောင်းဤဖြစ်ခြင်းသဘောကြောင့်ရူပခန္ဓာဥရိယအဖြစ်ကိုရှုရမယ်ရူပခန္ဓာရဲ့အဝိဇ္ဇာရှိလို့ရုပ်ဖြစ်တာအဝိဇ္ဇာရှိလို့ရုပ်ဖြစ်တာဒါဆိုရင်ရုပ်ဖြစ်ခြင်းအကြောင်းတစ်ချက်တွေ့သွားပါလေအဝိဇ္ဇာပြီးတော့တဏှာဖြစ်ခြင်းကြောင့်ရုပ်ဖြစ်တာပြီးတော့နောက်ထပ်ကံဖြစ်ခြင်းကြောင့်ရုပ်ဖြစ်တာအာဟာရဖြစ်ခြင်းကြောင့်ရုပ်ဖြစ်တာရမယ်နော်ပြီးတော့ဖြစ်ပေါ်ခြင်းနိဗ္ဗာန်လက္ခဏာကိုရှုမြင်လေရုပ်ခန္ဓာရဲ့ဥဒိယဖြစ်ကိုရှုမြင်နေတယ်ဆိုလိုတာကအဲ့ရုပ်ရဖြစ်ပေါ်လာတာထိုင်းနေဘာဖြစ်နေလဲပူရာစတာပဲလေဒါရုပ်ဖြစ်တာပဲလေဟုတ်တယ်မလားဘယ်လိုပုံစံမဲ့ရှုသူကပထမဆုံးအဝိဇ္ဇာဒုတိယတဏှာတတိယကကံစတုတ္ထကအာဟာရဟုတ်ပြီနော်ပြီးတော့ဖြစ်ပေါ်ခြင်းနိဗ္ဗာန်အဲ့မှာဆိုရင်အထူးအပြင်ဥစ္စာကြည့်မယ်ဆိုရင်တော့ဥဒုကြဖြစ်တာများတယ်ဥဒုကပူပြီးအေးပြီးဆိုရင်ရုပ်ကနိဗ္ဗာန်ဖြစ်ပေါ်လာတယ်ဗျပူရင်ပူသလိုအေးရင်အေးသလိုဖြစ်တာပဲဟုတ်ပြီနော်ဒီလိုမျိုးရှုမှတ်လို့ရတယ်တဲ့ဒါဥဒိယဖြစ်ပေါ်ပုံကိုရှုတာတဲ့ပြီးတော့ရူပခန္ဓာနဲ့ဝေယရှုပုံ၅ချက်အပြည့်အဝိဇ္ဇာချုပ်လို့ရုပ်ချုပ်တယ်တဏှာချုပ်လို့ရုပ်ချုပ်တယ်ကံချုပ်လို့ရုပ်ချုပ်တယ်အာဟာရချုပ်လို့ရုပ်ချုပ်တယ်ဖောက်ပြန်ခြင်းဝိပရိနာမလက္ခဏာကိုရှုလို့ရုပ်ချုပ်တယ်ပြောင်းလဲသွားပြီဖောက်ပြန်ဆိုပါလေအရင်ကလည်းမတူအခုပြောင်းလဲသွားတဲ့ရုပ်ကိုပြောတာဟုတ်ပြီနော်၅ချက်ဒါဆိုရင်ဥဒိယဝေယဒီတစ်ချက်နဲ့ရပါတယ်ဗျာဦးဇင်းတို့ဝေဒနာသင်ညာသင်္ခါရလိုက်ဆရာကိုမလိုလောက်အောင်တရားရှုမှတ်လို့ရတယ်ဒါပေမဲ့ရှိတဲ့တိုင်သွားမှာပေါ့ဝေဒနာရှုမှတ်ပုံနဲ့အဝိဇ္ဇာကြောင့်ဝေဒနာတဏှာကြောင့်ဝေဒနာကံကြောင့်ဝေဒနာဖတ်တာဖြစ်လို့ဝေဒနာ
ဒါဖတ်တာပစ္စည်းဝေဒနာတိုက်ရပါပြီသားကိုဒါအဲ့ဖတ်တာဘာကြောင့်ဖြစ်လဲကံရှိလို့ပြီးတော့တဏှာရှိလို့အဝိဇ္ဇာရှိလို့ဖြစ်ပေါ်ခြင်းနိဗ္ဗာန်လက္ခဏာကိုရှုမြင်ပြီးတယ်ဝေဒနာဖြစ်တာကိုရှုငါးချက်စလုံးရှုမပြောတာမဟုတ်တော့တစ်ချက်ရှုရင်လည်းရတယ်သူကရှုနည်းငါးနည်းရှိတယ်ဆိုတာကိုပြတာဟုတ်ပြီနော်ဒါဆိုလို့အဲ့ဒါမှဘယ်ဟာအလွယ်ဆုံးလဲပေါ့ကိုရှာကြည့်လေတရားကိုထိုင်ပြီးဆိုရင်တော့အဝိဇ္ဇာမတွေ့ဘူးတဏှာမတွေ့ဘူးကံမတွေ့ဘူးဗျဖတ်တာကိုတွေးနိုင်တယ်ပြီးတော့ဖြစ်ပေါ်လာတာကိုတွေးနိုင်တယ်အဝိဇ္ဇာတဏှာကံဆိုတာဒီတဲ့နေနဲ့ဆင်ခြင်ကြည့်ရင်ပေါ်တယ်ဒါကြောင့်တရားရှုမှတ်တဲ့ချိန်တရားရှုမှတ်ပြီးဒီတဲ့မနေဘဲနဲ့ပြန်ဆင်ခြင်တဲ့ချိန်အဲ့ချိန်မှာပုံမှာပဲဒီတဲ့မဲ့ဝေဒနာခန္ဓာရဲ့ဝေယရှုပုံ၅ချက်အဝိဇ္ဇာချုပ်လို့ဝေဒနာချုပ်တယ်တဏှာချုပ်လို့ဝေဒနာချုပ်တယ်ကံချုပ်လို့ဝေဒနာချုပ်တယ်ဖတ်တာချုပ်လို့ဝေဒနာချုပ်တယ်ဖောက်ပြန်မှုဖြစ်ပေါ်လို့ဝေဒနာချုပ်သွားတယ်ဒီလိုပဲသင်ညာသင်္ခါရသဘောတရားတွေရဲ့ဥရိယဝေယဖြစ်ပုံကိုရှုတဲ့ဝိညာဉ်နဲ့ခန္ဓာဖြစ်ပုံကြတာဖတ်တာဖြစ်ခြင်းကြောင့်ဖတ်တာဤချုပ်ခြင်းကြောင့်ဒီနေရာမှာနာယုတ်ဤချုပ်ခြင်းဟုတ်တယ်လေဝိညာဉ်ဆိုတာကနာယုတ်နဲ့ဆိုင်တာကိုဒီလိုအစားထိုးရုံပဲထူတာပါတဲ့ခန္ဓာ၅ပါးမှာဥရိယဝေယရှုဘက်50ဖြစ်ပုံတဲ့ဒီလိုမျိုးယောဂီပုဂ္ဂိုလ်ကခန္ဓာတစ်ပါးမှာဥရိယလက္ခဏာ5ပါးဝေယလက္ခဏာ5ပါးဖြင့်ဥရိယဝေယရှုဘက်7ပါးဒါဆိုခန္ဓာတစ်ပါးဆိုရင်7ပါးခန္ဓာ5ပါးဆိုရင်ရှုဘက်50ယောဂီပုဂ္ဂိုလ်ကဒီလိုမျိုးရှုဘက်50ဖြင့်ဒီလိုလည်းပဲရုပ်ရဲ့ဥရိယဖြစ်၏ဒီလိုလည်းပဲရုပ်ရဲ့ဝေယဖြစ်၏ရုပ်ဟာဒီလိုလည်းဖြစ်ပေါ်၏ရုပ်ဟာဒီလိုလည်းပြက်တယ်လို့ပေစေယအာဖြင့်ခဏအဖြစ်အဖန်လည်းနှလုံးထဲရှုမှတ်နေရမယ်ပေစေယနဲ့ပဲဖြစ်ဖြစ်ခဏနဲ့ပဲဖြစ်ဖြစ်အထက်ရှုမှတ်ပွားများနေရမယ်တဲ့ဒီလိုမျိုးရှုမှတ်တဲ့တော့ဘာလို့ရလဲဆိုတော့တဲ့ဒီလိုမျိုးပေစေယအဖြစ်လည်းကောင်းခဏအဖြစ်လည်းကောင်းဥရိယသဘောဥရိယဝေယသဘောကိုနှလုံးထဲရှုမှတ်နေတဲ့ယောဂီပုဂ္ဂိုလ်ဒီယုံ nant တရားတွေဟာလက်မောမဆွတ်ကမရှိပါပဲလေရဲ့ယခုကယုတ်ချိပေါ်လာကုန်တဲ့ဖြစ်ပေါ်ပြီးလျင်လည်းပဲတစ်ဖက်ယုတ်ချိပင်ပြက်ကွက်သွားတဲ့လို့ထိုးထွင်းသိမြင်တဲ့ဝိပဿနာဉာဏ်အထူးသဖြင့်တန်ရှင်းထင်မြင်လာတယ်ဆိုလိုတာကဒီယုံ nant အရင်ကလည်းကြိုတင်ဖြစ်နေတာမဟုတ်ဘူးအခုမှဖြစ်လာတာဖြစ်ပြီးကြားလည်းမနေဘူးချက်ချင်းပျောက်သွားတာပါလားလို့ထင်ရှားအထူးအဖြင့်တွေးမြင်နိုင်ပါတယ်ဒါအပြင်သစ္စာ၄ပါးပရိစ္ဆာသမုပ္ပါသဘောတရားဧကတ္တစားတဲ့နေ၄ပါးအိစ္ဆာလက္ခဏာစားတဲ့လက္ခဏာ၅ပါးတို့ဒီလည်းပဲထင်ရှားဖြစ်ပေါ်လာဒါဆိုရင်သစ္စာ၄ပါးမှာဒုက္ခသမုဒယនិရောဓမေဃထင်ရှားကိုမြင်လာတယ်ဗျပြီးတော့ပရိစ္ဆာသမုပ္ပါသဘောတရားဒါအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တလနာစသည်ဖြင့်ဖြစ်ပေါ်လာတယ်တဲ့သစ္စာ၄ပါးထင်ရှားပေါ်တိပစ္စယအဖြစ်ဥရိယအဖြစ်ကိုရှုမြင်တတ်တယ်သမုဒယသစ္စာထင်ရှားဖြစ်ပေါ်လာတယ်ပစ္စယဆိုအကြောင်းကိုရှုနေပါပြီလေသမုဒယသစ္စာအလိုလိုပေါ်လာတယ်ဘာဖြစ်လို့ဆိုတော့ဇဏကအကြောင်းကိုထိုးထွင်းသိမြင်လို့တဲ့ဖြစ်ပေါ်ခြင်းအကြောင်းဇဏကဆိုဖြစ်တာကိုသိရင်ဘာကြောင့်ဆိုတာသိရဲ့တဲ့ပြီးတော့နံပါတ်2ခဏအဖြစ်ဥရိယကိုရှုမြင်တဲ့အတွက်ဒုက္ခသစ္စာထင်ရှားဖြစ်ပေါ်လာတယ်ဥရိယဆိုတာပြတ်သွားတာကိုမြင်တဲ့အတွက်ဘာဖြစ်လဲဒုက္ခကိုမြင်ပြီးသားတဲ့ဇာတိဒုက္ခကိုထိုးထွင်းသိမြင်တဲ့အတွက်ဇာတိပရိသတ်နေတဲ့အတွက်ဒုက္ခဆင်းရဲတာပရိသတ်နေတဲ့ပုံကိုယ်တွေဒီလိုမျိုးဖြစ်နေပါလားဆိုတာကိုထိုးထွင်းသိမြင်လို့ပါတဲ့ပြီးတော့ပစ္စယပြေဝေယအပြက်ကိုရှုမြင်တဲ့အတွက်နိရောဓသစ္စာထင်ရှားဖြစ်ပေါ်လာတယ်တဲ့ဘာဖြစ်လို့ဆိုတော့အကြောင်းမရှိရင်အကြောင်းနဲ့ဆက်စပ်ပြီးဖြစ်ပေါ်ရတဲ့အကျိုးတရားထင်ရှားမရှိခြင်းကိုထိုးထွင်းသိတယ်တဲ့ဆိုလိုတာကပြတ်သွားတာကိုသိရင်နိရောဓသစ္စာကိုမြင်သွားတယ်တဲ့ဘာဖြစ်လို့ဆိုတော့အကြောင်းရှိမှအကျိုးရှိမှအကြောင်းမရှိရင်အကျိုးတွေအားလုံးကချုပ်သွားတယ်ဆိုတာကိုသိသွားလို့ပါပဲတဲ့ပြီးတော့၄ခဏအဖြစ်ဝေယကိုရှုမြင်တဲ့တွေ့တဲ့ဒုက္ခသစ္စာပဲထင်ရှားဖြစ်ပေါ်လာတယ်ဘာဖြစ်လို့ဆိုတော့မရဏဒုက္ခကိုထိုးထွင်းသိလို့ပါပဲတဲ့ယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာအဖြစ်အပျက်ကိုရှုမြင်တဲ့ဥရိယဘေယဥပဒနာဉာဏ်ကပဲလောကီမေဃသစ္စာအနေနဲ့ထင်ရှားဖြစ်ပေါ်လာတယ်ဒါလောကုတ္တအစင်မဟုတ်သေးဘူးနော်လောကီမေဃသစ္စာအနေနဲ့ထင်ရှားဖြစ်ပေါ်လာတယ်ဘာဖြစ်လို့ဆိုတော့သင်္ခါရတရားတို့ရဲ့ဖြစ်ပြမှုမှာအလွန်တွေ့ဝင်နေတဲ့တဏ္ဍမောဟကိုလောကီမေဃတည်ငါပြင်ပယ်တတ်နိုင်လို့ပါတဲ့ဆိုလိုတာကဗျာဒီလိုမျိုးတရားရှုမှတ်နေတဲ့ပုဂ္ဂိုလ်တွေကအင်းအောင်တဏ္ဍမောဟတိတ်တွေ့ဝေးတယ်
ရုပ်နဲ့ပတ်သက်ပြီးဒုက္ခသမုဒယနိရောဓမမြင်ဘူးတဲ့အခုကြတော့ဗျာဒုက္ခသမုဒယနိရောဓမေဃကိုမြင်သွားတာကြားတော့မဟုတ်ဘူးဒီရင်ကအားဖြင့်အဲဒါကြောင့်လောကီမေဃဒီရင်ကအနေနဲ့ဒုက္ခသမုဒယနိရောဓကိုမြင်နေစွမ်းရှိတဲ့တွေ့တဲ့ဘာဖြစ်မလဲကိလေသာကိုခဏတော့ပယ်တာပေါ့ကြားတော့ပဲပယ်နိုင်ပါမလဲတကယ်ကိုမေဃသစ္စာပေါ်မှာပရိစ္ဆေသမသဘောတရားသင်ရှားဖို့တိပိစယပဲဥရိယကိုရှုတဲ့အတွက်ပရိစ္ဆေသမအနုလုံသဘောတရားသင်ရှားဖြစ်ပေါ်လာတယ်။ဘာဖြစ်လို့ဆိုတော့အကြောင်းရှိမယ်ဆိုအကျိုးရှိတယ်ဆိုသဘောကိုထိုးထွင်းသိလို့ပါတဲ့အကြောင်းကြောင့်အကျိုးဖြစ်တယ်ဆိုအကျိုးခဏမေးထားတယ်အကြောင်းကြောင့်ဆိုမှတော့သမုဒယသစ္စာပြီးတော့နံပါတ်2ပိစယပဲဝေယကိုရှုတဲ့အတွက်ပရိစ္ဆေသမရဲ့ပရိလုံသဘောတရားသင်ရှားဖြစ်ပေါ်လာဘာဖြစ်လို့ဆိုအကြောင်းချုပ်မယ်ဆိုရင်အကျိုးချုပ်တယ်။အော်ဒါကြတော့နိရောဓဘဝိဇ္ဇာချုပ်ရင်သင်္ခါရချုပ်တယ်အော်အချုပ်တာကိုပြသွားတာပြီးတော့ခဏအပြည့်ဥရိယဘယဖြစ်ပျက်ကိုရှုမြင်တဲ့အတွက်ပရိစ္ဆသမုပ္ပန္နခေါ်အကြောင်းကိုဆွဲပြီးဖြစ်ပေါ်တဲ့အကျိုးတရားများထင်ရှားဖြစ်ပေါ်လာတယ်။ဘာဖြစ်လို့ဆိုတော့သင်္ခါရလက္ခဏာကိုထိုးထွင်းသိမြင်တဲ့အတွက်ပါပဲတဲ့ဒါကြောင့်မို့တဲ့ဖြစ်ချင်းပြည့်ချင်းရှိတဲ့သဘောတရားတွေဟာသင်္ခါရတရားတွေပါပဲတဲ့သင်္ခါရတရားတွေဟာလည်းပဲပရိစ္ဆသမုပ္ပန္နအကြောင်းကိုဆွဲပြီးဖြစ်လာတဲ့အကျိုးတရားပါပဲတဲ့ဟုတ်ပြီနော်သင်္ခတဆိုတာကပြုပြင်ထားတာပြောင်းလဲပျက်စီးနေတာပြောင်းလဲပျက်စီးတဲ့အရာအလုံးကအကြောင်းကိုဆွဲပြီးဖြစ်ပေါ်လာတဲ့အကျိုးတရားတစ်သက်ပဲဖြစ်တာအကြောင်းမရှိရင်အကျိုးမရှိဘူးအကျိုးမရှိရင်ဖြစ်ပျက်ဆိုတာမရှိဘူးတဲ့နေလေးပါထင်ရှားပုံတဲ့ဒါဧကတ္တနိစတိဖြစ်ပေါ့ဗျာလက္ခဏာ၅ပါးထင်ရှားပုံပြောမယ်ဆိုပြောလို့ကိုမပြီးနိုင်ဘူးဗျဝိပဿနာဉာဏ်နဲ့လိုက်ပြီးတော့ရှုမှတ်ပုံသူပြောနေတာပြီးကိုမပြီးသေးဘူးဟုတ်ပြီပြီးအောင်သွားတာပေါ့180နဲ့ခွန်အောက်ဆုံးစာပိုင်းယောဂီဉာဏ်မှာသင်္ခါရတရားတွေထင်ပေါ်အချင်းရယောဂီပုဂ္ဂိုလ်ရဲ့စိတ်ထဲမှာသင်္ခါရသဘောတရားတွေဘယ်လိုများထင်လာတယ်လဲပေါ့ဒီလိုမျိုးသေစာပရိစ္ဆသမုပ္ပါနိလက္ခဏာတို့ထင်ရှားဖြစ်ပေါ်လာတဲ့ယောဂီပုဂ္ဂိုလ်ရဲ့ဉာဏ်ထဲမှာတဲ့ဒီယုံနဲ့ဓမ္မသင်္ခါရသဘောတရားကရှေ့ကမဖြစ်ဖူးပါပဲနဲ့ဒီပုံဒီနည်းနဲ့ဖြစ်ပေါ်လာကုန်တယ်ဖြစ်ပေါ်ပြီးရင်လည်းပဲဒီပုံဒီနည်းနဲ့လွယ်လွယ်ကူကူပဲအမြန်ချုပ်သွားတယ်ဆိုပြီးတော့အမြဲတမ်းအသစ်အနေနဲ့ဒါသင်္ခါရတရားတွေထင်ပေါ်လာတယ်ဆိုလိုတာအဟောင်းဆိုတာမရှိဘူးအမြဲတမ်းအသစ်ဘလောက်ထိမြန်တယ်လဲဆိုတာကိုသိချင်တော့ဝီကြည့်ကိုကြည့်လိုက်ဒေတာဘဝင်ကန်ကြည့်ဒေတာဘဝင်သိသွားတာဒါလည်းပါလာတယ်ဝင်ကဆလာနာအသစ်ပဲဝင်ကဆလာပြီးတာလည်းပါလာတယ်ဝင်ကဝိဇ္ဇာဒါစိတ်ဖြစ်စဉ်မှာဒီလောက်ထိမြင်နေတယ်ဆိုတော့အသစ်ဖြစ်တယ်ဆိုတာသိသွားတယ်အဟောင်းမရှိဘူးအသစ်ပဲဖြစ်တယ်။အော်ခဏမြတည်တတ်တယ်။ထိုများတာမကားပါဘူးတဲ့။ယောနာဓမ္မသင်္ခါရသဘောတရားတွေကနေချီထိပြောက်နှင်းပေါက်ပမာရေဘွဲ့ပမာရေနဲ့ရေချစ်အပ်တဲ့အရေးသားပမာအနဖာတွင်စူဖြားထိတ်မှာတင်လိုက်တဲ့မုံရင်းစေပမာလျှက်စစ်ပန်းရွယ်ပမာတက်တန်းအပြည့်လင်းစောလွန်စွာတူတောင်းလာတယ်။အော်ဟုတ်ပြီအသစ်ဖြစ်တယ်ဆိုတဲ့သဘောတရားလဲခြားခံလာဆိုမခံဘူးလေဗျခဏလေးနဲ့ပြောက်တယ်သူဥပမာပေးတာနဲတာမဟုတ်ဘူးနေချီထိပြောက်နှင်းရီပေါမှန်တယ်ဒီနှင်းဖြားလေးတွေမှာလေနှင်းပေါက်လေးသေနှင်းဖြားလေးဒီမြက်ဖြားလေးတွေမှာနှင်းပေါက်သေးလေးတွေရှိတယ်နေလာတာနဲ့လုံးဝပြောက်တယ်သူကသေးတာကိုဒါမှမဟုတ်ရေဘွက်ပုံမှာဆိုပါစို့ဦးဇင်းတို့တိတိကျပြောမယ်ဆိုရင်မိုးစက်လေးကြားတယ်ဒီတော့ဘောက်ပေါ်လာတာပဲမကြောက်ဘူးညာချက်ချင်းပြောက်တယ်ပြီးတော့ရေနဲ့ရေးချက်တဲ့အရေးသားဒါလည်းမှန်တာပဲရေခွက်မှာပဲရေအိမ်မှာပြလက်နဲ့ရေးကြည့်လိုက်အော်ရေတော့ထင်တာကာကြီးတော့မဆုံးသေးဘူးဟိုကဘာဖြစ်လဲပြောင်းနေပြီတဲ့အဲ့လောက်ထိကိုမြင်လာတဲ့ဗျာပြီးတော့အနှင်းသာရမရှိတဲ့ထို့ပြင်တဲ့ယောနဓမ္မသင်္ခါရသဘောတရားတွေမျက်လက်ပမာတန်လျက်ပမာအိမ်မက်ပမာညင်းမောင်မိုက်မှာပြမြဲတဲ့မီးစဝမ်းပမာကန္နမနဲ့ကြက်တရဲတို့ဖန်ဆင်းတဲ့မြို့ပမာအော်ကြက်တရဲဆိုတာဦးဇင်းတို့တရဲတော့တရဲပဲဒီကြားဖူးတာပေါ့နော်ကြုံတော့မကြုံဘူးကြက်တရဲတွေဖန်ဆင်းတဲ့မြို့ဆိုတာရှိတယ်ဗျညာဘက်မှာဖန်ဆင်းတယ်ဒါပေမဲ့သွားပြီးတော့တွေးတဲ့ပုံကိုယ်တွေကဒါကိုမျိုးစစ်ပဲထင်တာဆရာတော်တစ်ပါးတောထွက်တာမျိုးကိုရှောင်ပြီးတော့တောထွက်ပါဆိုတော့မျိုးနဲ့သွားတွေးနေတာဟာတကားရလာပင့်တာတဲ့ရှင်မြတ်ဘယ်ကြွမှာတော့အေးငါတော့ကွာတနေရာသွားသက်ရှိတယ်ဆိုရှင်မြတ်ရဲ့မကြွခင်
ဒီလိုတရားတွေပါဟောပြပါအောင်ကြက်တွေကပင့်လာတယ်တရေပေါ်လေတကယ်တော့ကြက်တရေပင့်ပြီးတော့တကယ်ကိုကြည့်ချက်ခန်းထားတယ်ဗျာမြို့တော်ကြီးကအဲ့ဒါနဲ့တရားတွေပါဟောတော့ထွက်မယ်ဆိုဘုန်းကြီးလည်းတော့မထွက်နိုင်တော့ဘူးဟိုအလျှောက်ကောင်းတာကိုအဲ့ဒါနဲ့ဒီမှာတညအိပ်ရတာရှင်ပြရေဒီလိုစာနာသွားပြီတနာသွားပြီမိတာရှိထားပြီးတော့ဒီမှာပဲတညလောက်တရင်သုံးပြီးမှရှင်ပြသွားလို့ရသွားပါလားအေးကွယ်နင်းတို့သဘောအိမ်မဲ့ပေါ့ဆရာတော့အိတ်တာဟာမွေးရကြီးကတကက်ကိုနုညံအိဆက်နေတာပဲတဲ့ညာပဲအိတ်တာအဲ့ဒါနဲ့သူအိတ်ပြောသွားစဉ်မာရာပြောတာဘာမှမဆိုင်တော့မသိတော့ဘူးအိတ်ပြောတာဘာမှမသိတော့အိတ်ပြောသွားတာအဲ့ဒါနဲ့တို့ချိုးရွာတို့ချိုးမျိုးတွေမှာဒီ rubber ခြံရှိတယ်အဲ့ဒီ rubber ဆိုတဲ့သဘောတရားလည်းထူးဆန်းတာနေထွက်ရင်ချစ်လို့မရဘူးသူကမာသွားတာသူအင်းနေမှာအဲ့ဆိုတော့အဲ့ဒီ rubber ပင်လေးမှာရှိတဲ့အသားလေးတွေကိုဓာပါပါလေးနဲ့ချစ်ထုတ်ရတယ်ချစ်ထုတ်ရင်ရေထွက်တာဟုတ်သူရဲ့ချစ်ချိန်ကတိတ်မကြဘူး3နိုင်လောက်အတွင်းမှာဒီတော်တော်လုံးကုန်အောင်ချစ်ရတာအဲ့ဆိုသူကအရေကျလာတယ်အရေကခမ်းပြီးဆိုတာနဲ့သူကသွားယူရတာဟုတ်အဲ့ဆိုသူကစော်သွားတာအဲ့ rubber ချစ်တဲ့လူတော်တော်ပင်ပန်းတာသူကမနဲ့စော်သွားတာမနဲ့စော်သွားတော့သူတို့သွားနေကြနေရသူတို့သွားဖုန်းတော့အိမ်နဲ့တွေ့တယ်ဘာလာလို့တာဘာလဲပေါ့ဆရာတော်ဆိုလို့လည်းဘာပဲပြောလေတခါလေချင်းညိုတာကိုယူသေးတာကိုဆရာတော်မအေးစိချင်းဘူးဒီလိုဆိုတိဆိုပြတောချုံထဲမှာအိတ်တာဘယ်ချင်းညိုဘယ်ကြိုက်ပါမလဲအိမ်ကိုပိတ်ပြီးတော့အိတ်ခိုင်းမလို့ဆရာတော်ထားနိုးတော့လေဗျာဖာတာထီတော့လေနိုးလာတာပေါ့အိတ်ချင်းမိုးလို့နဲ့ဟဲ့ဘာဖြစ်တာတော့ရှင်မြဘာဖြစ်လို့ဒီခြုံထဲမှာအိတ်နေတာတော့ဒီတော့အိမ်ကြွားဟာငါချုံတော့အိတ်တာမဟုတ်ဘူးငါမိုးရအောင်မအိတ်တာသူရဲ့တွေ့ကြုံတာမိုးရအောင်မအိတ်တာပဲဒါပေမဲ့တကယ်မြင်တဲ့ပုံကိုရဲ့အမြင်ထဲမှာဆိုရင်ခြုံထဲမှာအိတ်တာခဏလေးပဲကန်ကြည့်အိတ်ပြောလိုက်တယ်အိတ်ပြောတာနဲ့ဘာဖြစ်လဲကြက်တွေဖန်ဆင်းတဲ့မျိုးလိုပဲအဲ့မှာဖုံးရသဘောပေါက်တာလေငါညာကတွေးခဲ့တာလူမမဟုတ်ပဲကိုဟုတ်တယ်မလားတချို့တောနယ်တွေမှာရှိတယ်ဗျဒီညာဘက်သွားတဲ့အခါမှာဆိုရင်သူတို့ကနေတော့လိုက်ပို့ပေးတာတွေပြီးတော့ခက်ခဲကြုံတဲ့ပုံကိုယ်တွေကိုကိုညီတာတွေရှိတယ်အဲ့ဒါကိုသူကကြက်လို့ခေါ်တယ်အဲ့ရတရက်တော့တရက်ပဲကြက်တရက်လို့သူကသုံးတာကိုဒုက္ခမပေးဘူးကိုညီတာအဲ့ကြက်တရက်တွေဖန်ဆင်းရတဲ့မျိုးလိုပဲတဲ့ပြီးတော့ရေမြုပ်ဆိုင်ဘက်မှာငါပြောတော့ဘက်မှာအနှစ်သာရလုံးဝမရှိပါဘူးတဲ့ဒီလိုမျိုးသင်္ခါရတရားတို့ဟာအနေကင်းတဲ့အနေနဲ့လည်းပဲထင်ပေါ်လာတယ်တဲ့အမလီသူ့မှာစွမ်းနှမ်းစရာကုန်တော့မှာဘာပေါ်အကုန်လုံးဒီတိုင်းဆိုတော့ဘာမှကြိုက်စရာအကြောင်းမရှိတော့ဘူးတရုဏဝိပဿနာတရုဏဆိုတာနုနေတာအောင်ပြောတာလူနဲ့ပြောမှဆိုတရုဏဆိုတာသူငယ်ဒီအင်္ဂလိပ်စကားဆို teenage ကိုတရုဏလို့သူကသုံးတယ်လူငယ်လူရွယ်တသစ္စရွယ်လေးကိုတရုဏဝိပဿနာကြတော့အဲ့လိုမဟုတ်ဘူးတရုဏဝိပဿနာဆိုတာနုနေတဲ့ဝိပဿနာဉာဏ်မြေတန်သေးဘူးနော်ဝိပဿနာဉာဏ်စတာကသမထဉာဏ်စတယ်အခုဝိပဿနာဉာဏ်ဆိုင်တဲ့ရှုနေတာကဘာလဲဩရိယဘယဉာဏ်ဆိုပါလေတရုဏဒီဝိပဿနာကလေးပဲရှိသေးတယ်လူချင်းမဟုတ်သေးဘူးသင်္ခါရတရားမှန်တယ်မြတ်အပြည့်တရားနေတဲ့သာဖြစ်ပေါ်လာတယ်တဲ့ဖြစ်ပေါ်ပြီးတဲ့တရားကလည်းပဲအပြည့်စီဆိုတာရှေ့ရှုသွားတယ်ဒီလိုမျိုးအချင်းရလက္ခဏာ50ကိုထိုးထွင်းသိမြင်တဲ့ယောဂီပုဂ္ဂိုလ်ဟာတရုဏဥပဒနာဉာဏ်ကိုရရှိသွားပါပြီတဲ့ဒါအဲ့ဒါကိုဦးဇင်းတို့ဩရိယဘယဉာဏ်အနုပိုင်းလို့သုံးတယ်လေစာသင်တော့တွေ့တာမှလားဩရိယဘယဉာဏ်အရေးပိုင်းရဲ့အနုပိုင်းရဲ့အနုကိုပါတရုဏအနုသိတယ်လေဗျာအဲ့ဒီဉာဏ်ကိုရတဲ့ယောဂီပုဂ္ဂိုလ်ကိုတဲ့အာရဒဥပဒကပုဂ္ဂိုလ်အာထုတ်ဆဲလို့ပြောတာပါတဲ့အာရဒဆိုတကယ်ကိုကြိုးစားအာထုတ်နေတာဥပဒကဥပဒနာတရားနဲ့ပတ်သက်ပြီးအာထုတ်တဲ့ယောဂီအာထုတ်ဆဲဥပဒနာရှိတဲ့ယောဂီပုဂ္ဂိုလ်လို့ခေါ်တယ်တဲ့သူပြဿနာကြောင်းတော့မှာနူးရင်နှိမ့်ဆက်ခံရမှာလာပြီးဥပမာဥပဒနာဉာဏ်ရွတ်တရား7ပါးတရုဏဥပဒနာခေါ်တဲ့ဥရိယဘယနုပဒနာဉာဏ်နဲ့ရှုမှတ်နေတဲ့အာရဒဥပဒကယောဂီပုဂ္ဂိုလ်ရဲ့တဏ္ဍမှာဒါကြောင့်မို့ဒီအနှောက်အယှက်အဖြစ်တွေဝင်နေဆိုတာကတာမန်ပုဂ္ဂိုလ်မဝင်ဘူးတရုဏဥပဒနာဉာဏ်နဲ့အာရဒဥပဒကပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်မှာအာရဒဥပဒကပုဂ္ဂိုလ်ရဲ့တရုဏဥပဒနာဉာဏ်ရှိတဲ့ခါမှာကဥပဒနာဉာဏ်တရားတွေကပေါ်တာတဲ့ပြင်းတဲ့ပုဂ္ဂိုလ်မှာဝိပဿနာဉာဏ်မပေါ်ဘူးဟုတ်ပြီနော်
ဥပဒနာဉာဏ်ကြောင့်ဥပဒနုပကိလေသာတရားတွေဖြစ်ပေါ်လာတယ်အဲ့ဒါတွေကတော့ဩဘာဒအလင်းကြောင့်ညာနာဥပဒနာဉာဏ်ပီတိဥပဒနာဉာဏ်ကြောင့်ဖြစ်တဲ့နှိမ့်သိမ့်ဝမ်းမြောက်ခြင်းပတ္တိဥပဒနာဉာဏ်ကြောင့်ဖြစ်တဲ့ဉာဏ်အင်မှုဒုက္ခဥပဒနာဉာဏ်ကြောင့်ဖြစ်တဲ့ချမ်းသာမှုအဒီမောကယုံကြည်ဆုံးဖြတ်ခြင်းဘက်ကချီးမြှောက်အားထုတ်မှုဝိရိယဥပဒနာတတိထင်ခြင်းဥပက္ခအငြင်းမြတ်အလေးလူရှိခြင်းနေကတိနိကတ်တွေ့တာခြင်းဥပဒနာဉာဏ်ကြောင့်တရား7ပါးဖြစ်ပေါ်တယ်ဆိုတော့ဘယ်လိုပုဂ္ဂိုလ်မျိုးတွေဖြစ်တယ်လဲလို့မေးဖို့တယ်ဗျာ94 2000တရုဏဥပဒနာဉာဏ်ခေါ်ဥဒယဉာဏ်အနုပိုင်းနဲ့ရှုမှတ်နေတဲ့အာရဒဥပဒကယောဂီပုဂ္ဂိုလ်ရဲ့တဏ္ဍမတာဥပဒနာဉာဏ်ကြောင့်တရား7ပါးထင်ရှားတာပါတဲ့ဥပကိလေသာမဖြစ်တဲ့ပုဂ္ဂိုလ်များတယ်ဥပဒနာဉာဏ်ကြောင့်ဥပကိလေသာတရားတွေမဖြစ်ပေါ်တဲ့ပုဂ္ဂိုလ်တွေကတော့တိမေဖို့နိဗ္ဗာန်ဆိုတဲ့ပฏิဝေဒသို့ရောက်ပြီးတဲ့အရိယပုဂ္ဂိုလ်သူတို့ကြတော့ဒီဥပဒနာဉာဏ်ကြောင့်တရားမပေါ်ဘူးနှစ်ဖောက်ပြန်မှားယွင်းစွာကျင့်နေတဲ့ပုဂ္ဂိုလ်မှားယွင်းကျင့်တဲ့ပုဂ္ဂိုလ်မှလည်းဥပဒနာဉာဏ်ကြောင့်တရားမပေါ်ဘူးသုံးကမ္မထံဘာဝနာအလုပ်ရဏထားတဲ့ပုဂ္ဂိုလ်တရားမထုတ်တရားအမထုတ်လည်းပဲမပေါ်ဘူးလေးပြင်းတွေအားထုတ်နေတဲ့ပုဂ္ဂိုလ်ပြင်းချောင်းတဲ့အားထုတ်နေတဲ့စားလိုက်မှန်လိုက်အိတ်လိုက်အားမျိုးလုံးနေအဲ့ပုဂ္ဂိုလ်လည်းမပေါ်ဘူးတဲ့ဥပကိလေသာဖြစ်တဲ့ပုဂ္ဂိုလ်နိမန်လမ်းအကျင့်ရှိပြီးမပြတ်မလတ် dress အားထုတ်နေတဲ့ဥရိယပြဉာဏ်တိုက်အောင်ဥပဒနာဉာဏ်ရရှိချတဲ့အာရဒဥပဒကယောဂီပုဂ္ဂိုလ်ရဲ့တဏ္ဍာမှာပဲဥပဒနာဉာဏ်ကြောင့်ဥပကိလေသာတရားတွေဖြစ်ပေါ်လာတာပါတဲ့အဲ့ဆိုရင်290မှာကြည့်မယ်ဩဘာဒအလင်းအောင်ဆိုတာဟာတဲ့ဥပဒနာစိတ်ကြောင့်ဖြစ်ပေါ်လာတဲ့အလင်းအောင်ကိုဆိုလိုတာပါတဲ့ယောဂီပုဂ္ဂိုလ်ဟာအယောင်အလင်းများဖြစ်ပေါ်လာတဲ့အခါမှာငါရှေ့ကဤသို့သောအယောင်လင်းမျိုးမဖြစ်ခဲ့ဘူးဧကန္တမဲဆိုင်တာပဲဖိုးဆက်တာပဲလို့ချန်စီပြီးမဲမဟုတ်တာကိုမဲဟုဖိုးမဟုတ်တာကိုဖိုးမှတ်ထင်တာဥပဒနာလမ်းကြောင်းမှာသွေဖယ်သွားတတ်ပါတယ်တဲ့အာထုတ်ဆဲမူလကမ္မနာကိုဆုံးတော့ပြီးတော့ဖြစ်ပေါ်နေတဲ့အလင်းရောင်ကိုပဲနှစ်သက်ပါရနေတယ်။ပထမတော့သူကနေပြီးတော့ရုပ်နဲ့မှာဒီမှိုင်းနဲ့ဒါအနေစာဒုက္ခရှုတယ်။ဘိဒါဖြစ်ပြီးပြပေါ်ပြီးပြအဲ့မျိုးရှုမှန်းနဲ့ကောင်းလာတော့အလင်းရောင်ပေါ်လာတော့ဗျာအဲ့ဒီအလင်းရောင်မှာပဲသူကတက်မဲပြီးတော့ဖြစ်ကိုမရှုနဲ့တက်မဲနေတာအဲ့ဒါကဩဘာဒမိဖွင့်လိုက်လို့မျက်စိကလင်းခနဲ့ဖြစ်သွားတာပြောတာမဟုတ်ဘူးနော်ဥပဒနာဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ကိုပြောတာတချို့ရှိတယ်လေမျက်စိတော့မဖွင့်ဘူးဟိုဘက်ကမိဖွင့်လိုက်တာထင်ခနဲ့မျက်စိကလင်းခနဲ့ဖြစ်သွားတယ်ပေါ့တကယ်တော့မဟုတ်ဘူးလျှက်စိလက်လိုပဲဖြစ်မယ်သို့မဟုတ်မိဖွင့်လို့ဖြစ်မယ်သူကဥပဒနာဉာဏ်ကြောင့်ဖြစ်ပေါ်လာတဲ့အလင်းရောင်ကိုပြောတာအဲ့ဒါ80ခွန်2006 80ဟုတ်ပြီ80ခွန်90 2006သုံးနဲ့မေးဘူးတယ်အလင်းရောင်ပြည့်နှံ့ပုံတဲ့ဥပဒနာစိတ်ကြောင့်ဖြစ်တဲ့အလင်းရောင်ဟာတဲ့အချို့ယောဂီပုဂ္ဂိုလ်ဟာ10မိနစ်ကိုထိုင်နေတဲ့နေရာလောက်ပဲထွန်းလင်းတယ်တချို့ကြတော့သူထိုင်တဲ့နေရာလောက်ပဲလင်းနေတဲ့တချို့ယောဂီပုဂ္ဂိုလ်ကြတော့တရားထိုင်တဲ့တိုက်ခန်းအတွင်းအဲ့ဒါကြောင့်လက်ဒီဆရာတော်ကြီးလေသူတစ်ပတ်တရားကိုနှင်ထုတ်ဘူးတယ်သူเจ้าမှာတော့တာမအေးဘူးနဲ့တူပါရဲ့ဗျာဒီသူ့ရဲ့တပည့်တွေကိုသူကလိုက်ပြီးတော့စောင့်ရှောက်တာပါပဲတကယ်တော့သူကတရားပြီးဒီသွားနေတရားကြတော့သူတပည့်တရားပါတပါးနဲ့နေတာတကြောင်ထိန်လင်းနေရတယ်လက်ဒီဆိုတော့ရိပ်မိပြီဒီဘုတ်ကိုဒီမှာနေလို့မရတော့ဘာလို့ဆိုသူကမ္မနဲ့နောက်ချက်ဖြစ်တော့မှာသူတွေးတာတော်သေးတာပေါ့ကျောင်းမှာတန်ခါအများကြီးလေတခြားတန်ခါတွေ့ရင်တော့ပြဿနာသွားရှာမှာလေဘာဖြစ်တာပါလဲသွားလို့ရင်တမာတိပြက်မယ်ရင်နောက်ထပ်တရားဟာမရတော့ဘူးဒါမျိုးနောက်ထပ်ပေါ်ဖို့ဆိုမလွယ်ဘူးသူနေတာပေါ်နေမှာနောက်ဆက်ဖြစ်ရင်မပေါ်တော့ဘူးအဲ့နဲ့မနဲ့လင်းတော့ဆရာတော်ခေါ်ပြီးတော့ပြောတာပေါ့ငါရှင်နင်းမှာအပြည့်တော့မရှိပါဘူးကွာဒါမဲ့နင်းကငါတို့ကြောင့်မနေလို့မရတော့ဘူးမင်းထွက်သွားတော့ပြောတော့ဘာပြောခဲ့လဲဆိုတော့ရှင်မရတဲ့ဒီအနာဂတ်မဖြစ်ရင်ဒီကြောင့်ပြန်မလာဘူးတဲ့အဲ့သူကမာနအေးကွယ်ကောင်းတာပေါ့ဆရာတော်ဘာပြောထွက်ခိုင်းလိုက်တာသူကအလင်းရောင်ကဘာဖြစ်တာလဲအကြောင်းလုံးလင်းလို့အဲ့ဒါနဲ့သူကတထုံခက်ရောက်သွားတာတရားကျင့်တာတရားကြတော့ဆရာတော်စီကိုဒီစာရေးတယ်လေသူရတယ်ထင်တာသူကိုသူကရှောက်ထားတာကိုအနာငယ်ဖြစ်ရမယ်ဆိုတော့သူကိုသူရတယ်ထင်တာအဲ့ဒါနဲ့ငါရှင်တော့ရပြီနဲ့ထူရဲ့စာကြည့်ရုံနဲ့မသိနိုင်ဘူးလေအဲ့ဒါနဲ့ဆရာတော်ကြွပေးတယ်
နဲတာမဟုတ်ဘူးလက်ဒီကနေတော့တထုံကြွဖို့ဆိုနဲတဲ့ခကြီးမဟုတ်ဘူးအဲ့ဒါနဲ့ဗျာတထုံရောက်စကားပါပြီကောစကားပြောသိမကြောက်ဘူးဗျစင်တန်းလေးဘာတန်ကြတော့ရွာသားကြောက်တာအာမင်းပြောတော့အနာဂတ်ဖြစ်ရမယ်ဆိုဆဲတော့မှန်ပါဗျာကိုတီမဖြစ်သေးဘူးအခုအဲ့ဒါမှသိတာအဲ့ဒါကဘာဆိုအဓိမာနခေါ်တယ်မာနအယုမာနအဓိမာနတရားကျင့်တဲ့အခါမှာသူ့ကိုယ်သူအရိယာပြစ်တဲ့ထင်တာပြောပြီးသားအပေါ်မှာပါလေမက်ဆိုင်တဲ့ဖိုးဆက်တယ်လို့ထင်တာအဲ့ဒီအလင်းရောင်ပါအပေါ်မှာပါတယ်လို့သူပြောတယ်ဩဘာသာမှာဟုတ်တယ်မလားအခုအလင်းရောင်ပြန်တဲ့ပုံနေတော့ဦးဇင်းတို့အပေါ်ပြန်ကြည့်လိုက်သူ့ကိုယ်သူမဲပိုရတယ်ထင်သွားတာအခုပေါ်ပြီလေဟဲ့နင်ပြောတော့အနာဂတ်ဆိုဒါပဲမှန်ပါဗျာသွားပြီအဲ့မှာမှန်ပါဗျာဆိုမရှိတော့ဘူးဟုတ်ပြီနော်တရားထိုင်တဲ့တိုက်ခန်းတွေတချို့ယောဂီကြတော့တိုက်ခန်းပြင်ပတန်အောင်ခုနဦးစင်းနေအဲ့ဒါပဲတချို့ယောဂီပုဂ္ဂိုလ်ကအကြောင်းတဲ့တစ်ခုလုံးတချို့ယောဂီပုဂ္ဂိုလ်ကတခါဝတ်ရဲ့ယူဇနာဝက်ဒီယူဇနာနှစ်ယူဇနာသုံးယူဇနာတချို့ယောဂီပုဂ္ဂိုလ်ကမြေပြင်မှာအခဏတန်အောင်တစ်စက်တည်းထွန်းနေပြန်နေတယ်ဖြစ်ပြမဟုတ်ဘူးတစ်စက်တည်းထွန်းနေပြန်နေတယ်မြတ်စွာဘုရားရှင်ကကြတော့လောကရတစ်ခုလုံးတခြားလို့မကြည့်နဲ့အခုဂေါရမပြင်းပွင့်လာမှာကအရိမက်တရားရဲ့အယောင်ကအဲ့ဒီခေတ်မှာနေမထွက်ဘူးဖျားပြိမဲ့စံတတိနေအောင်မရှိဘူးသူကစုတောင်းတယ်မှာထူးထူးဆန်းဆန်းပါတာကိုဒီလိုမျိုးလှူဒန်းရတဲ့အကြောင်းကြောင့်တဲ့သူရှိတဲ့ချိန်ကစားပြီးတော့ပြိမဲ့စံတဲ့အချိန်ထိအလင်းရောင်မကွဲပါစေနဲ့သူ့လင်းရောင်လည်းပဲသူကဒီလောကကြီးကိုဖန်တီးပေးထားမှာအဲသူဘဲသွားဘယ်နေအဲ့စစ်ကြောက်လာရတခုလုံးလင်းနေရတယ်ဒါကြောင့်နေမရှိဘူးညမရှိဘူးအော်နေမရှိညမရှိဘလို့အိမ်မှာလွယ်လွယ်လေးအခုနော်ဝေဆိုတဲ့နိုင်ငံမှာလူရမအိတ်ကြဘူးလားအိတ်တာဗောနော်ဝေနေဝင်မှုလေည7နာရီသွားကြည့်တူတူပဲဟုတ်တယ်မလားအဲ့ဆိုဘလို့အိတ်တယ်ဆိုရင်သူတို့ကသင်္ကေတနဲ့အိတ်ကြတယ်တဲ့ဒါပေမဲ့လူကမအိတ်တာဗျာတဘာဝအိတ်တယ်အပင်နဲ့အိတ်တယ်အပင်ကအိတ်ကိုအိတ်တယ်အိတ်တယ်ဆိုတော့လူစကားနဲ့ပြောတာပေါ့နော်တကယ်တော့သူကညှိုးသွားတာဟုတ်ပြီနော်အဲ့ဆိုတော့အဲ့ဂေါရမပြီးတော့အရိမက်တရားမြတ်စွာဘုရားလက်ထက်မှာဆိုရင်ထူးခြားတာတစ်ခုကဗြဟ္မပိဋိမြင်ရတယ်အဝိဇ္ဇိမြင်ရတယ်မြင်နေတာအဲ့ကြောင့်သူတို့ခေတ်မှာလူစရိုင်းလုံးပြီးလို့အပယ်ကြားသွားတဲ့ပုဂ္ဂိုလ်တရားမှမရှိဘူးတဲ့ဒါဆိုအပယ်မှာရှိတဲ့ပုဂ္ဂိုလ်ကအဟောင်းနေတယ်အဲ့ရနေတော့ကြားသွားတဲ့ပုဂ္ဂိုလ်တရားမှမရှိဘူးလေဘာဖြစ်မြင်နေလို့အဲ့ဒါလောကဝိဝရဏလောကတစ်ခုလုံးကိုဖွင့်ထားတာအခုတကူလိုပဲဒါတော့တရားထိုင်လို့ပေါ်တာလေဟိုမှာကျတော့ဘုရားစုပန်တဲ့ထက်မှာပါလို့ပေါ်တာလေကောင်းလိုက်တာဒါကြောင့်အရိမက်တရားရဲ့ဘုရားဝင်ကိုဖတ်ပြီးတော့တချို့ကအဲ့ဒီဘုရားကိုဖူးချင်ကြတာဒီသူပွင့်မဲ့ပင်ကဂန်ကောပင်တပွင့်ရလဲလှည့်ပိန်းတော့ရှိတာလေဒုက္ခနာကအတောင်80လောက်ရှိတာဟိုမတ်မွေးရနဲတိုင်းမဟုတ်ဘူးသူရဲ့တက်တန်လည်းတသိန်းလေနဲတာမဟုတ်ဘူးနှစ်တသိန်းတော့ဘာဖြစ်မလဲနေမထွက်ဘူးပျော်စရာကြီးပြန်နော်စောင့်ကြည့်အောင်ဘောကတော့ကြားသေးတယ်အဝေးကြံနေတယ်ဒါပေမဲ့သဘောတော့ကြားသားဗျာအဲ့ဒါကိုတို့ဆရာတော်တွေရှိတယ်ဒီကိုဆရာတော်ရဲ့ဆရာတွေကိုတချို့ကမေးကြတယ်လေမေးတော့ဆရာလည်းပြောတယ်ငါတို့ကမကျွတ်ချင်သေးဘူးကွာအရိမက်တွေကဖူးချင်သေးတာဘာလို့ဆိုတော့တချို့နတ်တွေဥစဉ်တော့အတက်မမြဲတဲ့တရားကိုပြန်ကြည့်တဲ့ခါမှာလေတက်မြဲတာသွားမကြည့်နဲ့မြဲတာကအပေါ်တက်သွားလိုက်တာဝရတကြမှာဒုတိယနေမတဲ့ပြဏိမတဘောတော်တွေကတက်မြဲတယ်သူတို့ကတက်မမြဲတာကစတုမာတဲ့နတ်ကြီးအဲ့စတုမာတဲ့နတ်မှာ2မျိုးရှိတယ်မြဲတာနဲ့မမြဲတာမြဲတာက900ပေါင်းသေးမမြဲတာပါလေအတန်ကြီးကကတ်တိရှိတယ်ဗျာအိုးစေရနဲ့တော့မဟုတ်သူကြိုက်ရအဲ့ကြောင့်မို့သူကတချို့ဆိုရင် rocket zone နဲ့ဖြစ်ချင်တယ်ဒီမင်းမောဆရာတော်ပြောဖူးတယ်ပဲဆရာတော်ပါလေအဲ့ဆရာတော်ဘာဆိုရင်သူကတန်းရှိတဲ့ပြမမဟုတ်ဘူးဝေးမှာဆိုတော့ပြမတော့ဟုတ်ဝေးမှာပွင့်မမသိလိုက်ဘူးသွားပြီအဲ့ဆိုရင်သူကပွင့်မသိဖို့လိုသေးတယ်လေလောကမှာဘုရားပွင့်နေဆိုတာသိဖို့လိုသေးတယ်ပြောမှာပေါ့ဓမ္မစရာတရားကြားတဲ့ခါမှာဆိုမလေးစတမာရဲ့တာဝန်လေးရမှာတက်စမိတက်စင်တက်သွားတယ်တက်သွားတာပဲရှိတာအတန်တက်လာတာမှန်ပေမဲ့ကိုကြားနေမှာကြားတာလေ
Aku tahu ni nama sih deh. Tu nama Zia. Tu nama Zia macam ni. Tanah tak kalau dia boleh sih dah. Tanah tak kalau dia boleh sih dah. Nama nada dia mana boleh. Dia nak jendet nak labe. Nara. Pema boleh suruh. Pema boleh. Nana uin mah. Mah berboleh ni. Nada juga. Ada macam mana ni? Tenan sih lah. Tenan ni abis mah dua boleh. Tapi apa sih ni? Pama masamu ada. Dah macam sih dah ni rot. Di wabon. Dokam yang apa ni? Tenan sih ada dulu. So nak bu. Kau dah. Sebab orang cakap tapi piam juga cia mesra import. Cikgu tak yang macam biar apa? Cuaca itu uji jangan makai bu. Tapi me sanda diberi be. Sanda tak abim ya. Ada sanda abim ya ada uria cuza. Sejak kaima adi pa. Cuy deh ni biar. Tak lihat biar nak bantu biar apa? Hobi na? Bila Obi, lihat biar nak ya apa yang saya mentu bong tak ada. Tiada jauh, sedang tahun jauh time mah, sih deh. Naya nanti kaya ada kameran jauh ngelih sama, fikir pulih. Ada jauh ngelih mah, mesti nampak terus tahun ni jadi. Mesti nampak dia sunwi deh, ni jaro, lagu ubon ni mah. Bila sekuen pada muda tenda mia, outside ni deh, ni kale, sih deh dua, mau tiba lagu ni deh sih ni deh. Bila Migale mela, bila muale, ausura, mau mana ya berde. Adikah mah mesti dapat, cuma mesti dapat sempia. Tapi doa aku kan sedih memang pihak pusara deh. Asyik kami sih deh, pamnya tempoh ni pada pihak shop deh. Adikah mah cuma mesti dapat ngasih, tak apa ya, mau dahu sudah berde. Ngaga doa deh, mahadamudra diusana awak sih deh. Ni ama nga lek sade ayat itu tempoh ni lo sudah deh. Adi pihak mah dilau berde. Tapi me suruh dah ngaro. Yogi pogo dah una dah. Jangan ane pihak ya panjangnya metu dah deh. Saya orang bangga tu mahasiswa mah sih deh panggung go mian. Tercaya mahu alih yang dah. Dah mian gua metu sama mahu. Dah mahu dah ada masih deh ngalai tu go. Mina dan ada bah, ada bah apa lagi? Mahasiswa di dalam. Ada bah jadi, tamu dah terjadi. Tanya macam mana ada bah dah? Ajang kita jadi dah, cuma hoban bude. Asal ajang lain, yang naya apa yang cia, metu bang tak ada kau, bude. Kuzen ni kan. Oh, lah biar di mana pibo, dia ada lo tenda. Upakili dah dia ada hal, mian kau apa? Sementara ni ubat nak ni mungkin ya sih dah yogi buat tanah mak pihak miar deh. Tapi sementara tu pihak bu meluabu, ubat nak tu pihak bu meluabu. Sementara ni ubat nak mungkin ya hari yogi buat tanah mak pihak miar deh. Sementara mak ubat nak tu kubyang dek kah. Zaman mak pihak cenja je berkuasa deh. Kerja miar tajam mesti jin, pihak bola jin jauh deh. Mimi ko ya nak pihak biru. Cemat ni dah deh. Tapi tu suruh tu, zanet jadi berhalu. Kita dah ya pom lah bu, kita pom lah dah tu yang nak pergi belut cina di lady saya ada berapa be, untuk jauh dah upan tidak. Doktor dah tu saya time berapa, berapa dia ada tujuan lebih. Tapi me lady saya logico, cuci saya logico, me ni orang be. Mana orang beda, janji ni orang beda. Ha, janji orang terlebih tu ya. Jadi saya orang tenang dia apa berkorah. Tu dia hobi tu nama dapat nyai bar. Ada ha janji dengan orang terlebih kuat. Jangan buat nama lewuli. Ada ni, jadi saya biar, kisah misi bawa biar. Dagang tidur le, nak dagang bo. Jangan thongsan ada, jangan mei bo no. Siapa tua bisui, nama jangan nari nyai bar. Jangan lagi bawa sen baru, pasal tu tahu game saya. Siapa sih dia, biar tanah tu ada jenisnya. Tetapi kau itu nak kau, pernah bawa le. Jangan lagi tidak. Alam yo, di lain be, lagi saya tua bisnya, punggung dua dah lupa dah miar. Tu dua itu orang miar lupa dah. Madana yang yo deh, tidak ada nak orang bawa. Alam yo tu lah, cuci saya pun ada biar lagi deh. Lagi saya orang dapat tema tu contohnya upan tidak. Tanya aku mama jitu pokok
sao gì đã đi tất cả của thu cho này bộ là đi bên đi đã mọi người tu anh này đó thuê thôi đó thuê bỏ cái làm gì bảo nên tụi cha nào đó đi bộ của tôi nào gan thiên à tu thiên nào bộ xe đi ra đó ở xe về đi lên đi xe đó tại mà bộ cũng không đó đã confirm tôi đi về bộ chỉ mình bộ thôi tôi bộ tôi nàng phi bị bộ bao nhiêu rồi nhiều thứ nhiều miền nào mà cảm giác là bom nào đi em một thằng một à ngã bao nhiêu này nàng phi này mà phi bộ ngã toa leo mà ba để cái bộ trong này để toa leo hôm nay để bây giờ rồi chú số ra bộ để bây giờ cái nào phi này bây giờ tôi sẽ làm bây giờ yêu đi sẽ sang đấy sẽ số là công gì đó mà cái nào bây giờ mà bù giống thế này ba sa na đi lại biết giống gì đấy bây giờ đi lại biết giống gì đấy qua qua là tôi sẽ bù tôi sẽ phi này bây giờ cái yêu mà sai bù tôi sẽ số là công này ví dụ là hôm nay đi đến nhà là biết rằng công mà lại qua lên sau cho họ đó là nó sau đó sinh nên thuê lại bây giờ làm anh em đi sinh ra lại đấy u bên đi tiếp miệng một dòng miệng này đã miệng này anh này bao nhiêu tiền đủ xin đóng này là để xem miếng ý rồi phía đến lúc thiên nào này phía thâu xem đủ anh đang tìm mà cho bù gọi từ bao nhiêu đấy tìm mà bù cho được về bây giờ tiếp miệng một dòng này là đi mà là họ biết nó cái này là mà thà đủ đủ giá được thiên nào Upama đấy Osa Waliga yang mà đến đâu này đấy Mahanaga mà thì bây giờ hàng cái này yang mà đến đâu này đấy Mahadada mà thì sẽ là đâu nhau mà này cả bên là cả các mình nhau mà đến đâu này đấy Sudah tu mana mà thì đủ đủ vào vậy đấy đi nhà mà Mahanaga mà thì trong này cũng phổ biến vào vậy đấy Talenga yang mà Dhamadena miya đấy Padidamida pada yang dah mà thì để vào shi đấyအဲ့ဒီမထေရအများစွာသောယဟန်တို့ရဲ့ဩဝါဒစရိယတနေ့မှာမိမိဆရာဖြစ်သူမဟာနာဂမထေရယဟန်ကိစ္စပြည့်စုံမှုရှိမရှိဆင်ခြင်တဲ့အခါဆရာတော်တစ်ပါးပေါ့ဓမ္မဒေနာမထေရသူကယဟန်နာကြီးဖြစ်နေတာသူမှလည်းတပည့်တွေအများကြီးတရက်ကြတော့သူရဲ့ဆရာကိစ္စပြီးမပြီးဆိုတော့ယဟန်နာဖြစ်မဖြစ်ဆင်ခြင်လိုက်တာတဲ့မပြီးဆုံးသေးဘူးတဲ့ပုရုဇဉ်ဖြစ်နေတာတည်ရှိနေတဲ့တွေ့တဲ့ဆရာမထေရှိရဩဇာဝါဒီကအရက်စီကိုကောင်းကင်ခင်းနဲ့ကြွလာပြီးတော့ဆရာသမားတန်းချင်းကလက်အုပ်ချီကန်ကြည့်အောင်နော်ဆရာစီလာတာပုရုဇဉ်နော်ပုရုဇဉ်ကိုအဖြစ်နဲ့လက်အုပ်ချီမိုးရှိခိုးပြီးတော့တဲ့တင့်တော်တဲ့နေရာမှာထိုင်ပြီးတော့ဘယ်နဲ့ငါရှင်ဓမ္မတင်တာအချိန်ကမဟုတ်ပဲဘယ်လိုအကြောင်းတွေကြောင့်ရောက်လာတာတော့ဘာကိစ္စရှိလို့ရောက်လာတာတော့ကွာမှန်ပါဗျာမရှင်းတဲ့ပြဿနာရှောက်ခြင်းလို့ပါတယ်ကန်ကြည့်အောင်တော့ပုံကရန်တာကြီးအပိဓာမိတာဆရာသိအောင်လို့ကပြန်ပြီးတော့သတိပေးတာမေးပါတို့များသိရင်ဖြေတာပေါ့ယူသားတာအဲ့ဒါတို့များသိရင်ဖြေတာပေါ့တယ်ဗျာမသိရင်မဖြေဘူးကြိုက်တာမေးငါတို့အေးဆေးပဲငါဘူးကွာတာဦးဇင်းတို့ပြောလို့များတခါကြီးမြင်လိုက်တာနဲ့လူဆိုတော့လေဘိဓမ္မာတစ်ပတ်နဲ့ကြိုက်တယ်လို့မေးအဲ့လူကဘယ်လောက်ဒီဘိဓမ္မာတက်နေမှာကိုကမသိဘူးလေဟောနည်းနည်းကြောင်းမေးတာတခါကြီးဘိဓမ္မာတော်တော်သိတာပဲအဲ့ဒါနဲ့အရှက်ကွဲတာပဲအခုကြည့်မေးပါတဲ့တို့များသိရင်ဖြေတာပေါ့တဲ့အဲ့ဒီမှာဓမ္မဒေနာမထေရပြဿနာပေါင်း1000ကိုမေးမြန်းလျှောက်ထားတယ်ဆရာဖြစ်တဲ့မဟာနာဂမထေရလည်းပဲမေးတိုင်းမဆိုင်မတော့ဖြေနိုင်တယ်တဲ့ဗျာအရှင်ဘုရားရဲ့ဉာဏ်ကတအားကိုထက်မြက်တာပဲဒီတရားကိုဘယ်ချိန်ကရရှိထားတာလဲလူကျင်တာအဲ့ဒါလူကျင်တာလေသူမေးတဲ့မေးခွန်းကိုဖြေနိုင်တာဟာနံပါတ်1တတိအားကောင်းတာဆရာရဲ့ချင်းတွေကိုသုံးသပ်ဖို့အတွက်တတိအားကောင်းတဲ့နံပါတ်2ပညာပါတယ်နောက်သူဘာမှမဖြစ်ဆိုတာသူမသိဘူးသူအဖြစ်နေတာသူ့ကိုသူမန်တက်နေရတယ်အဲ့ဒါအဒီမာနာခေါ်တာကိုလွန်ခဲ့တဲ့260ကရရှိခဲ့တာမှာတဲ့ခံကြည့်အောင်နဲတော့မဟုတ်ဘူးနော်ကန်ငုံနေတဲ့ကိလေသာ260တဲ့အဲ့ဒါတခါကျရင်ကြောက်เสียကောင်းတာအဲ့ဒါပဲတခါကျရင်ကိုတရားရတယ်ထင်နေတာအခု260ရှိနေပြီပြောမယ်လို့ရှိလို့ပေါ့ပြောမယ်လို့သာမရှိရင်သွားမှာအရှင်ဘုရားတမာတိကိုရောသုံးချတော့မူနိုင်ပါသလားတဲ့တမာတိနဲ့ပတ်သက်ရောရှင်မြတ်သုံးချလို့ရလားတမာတိကိုသုံးချဖို့ဝန်မလေးပါဘူးကွယ်တဲ့ဆိုလိုတာကအဘိညာဉ်တမာတိဆိုတာဘိညာဉ်ပြောတာဘိညာဉ်ဆိုစကားကသူမသုံးဘူးထူးဆန်းတာပြောတာမထေရီပြောတဲ့စကားကမလွယ်ဘူးဦးဇင်းတို့နားလည်ဖို့ကတော်တော်ကိုမလွယ်ဘူးဟိုကရမ်းတာလေဒီကလည်းပုရုဇဉ်ဆိုတော့သူ့ကိုယ်ဆိုရမ်းတာလို့ထင်တာလေရှင်မြတ်တမာတိ
တော့ကြလို့ရတာအိုးဝန်မလေးပါဘူးပဲဆိုတော့မခက်ပါဘူးလွယ်လွယ်လေးပေါ့မှန်ပါဗျာဒါဆိုရင်စင်တကောင်ဖန်ဆင်းပြပါတဲ့တပည့်ကခိုင်းတယ်မာနကမထေရဘိညာဉ်တမာတိစွမ်းနေတဲ့တကုံလုံးစောစောဖြူနေတဲ့ဆင်ကြီးတကောင်ဖန်ဆင်းပြလိုက်တယ်အရှင်ဘုရားဖန်ဆင်းလာတဲ့ဆင်ကြီးကိုတဲ့နေရွယ်ကုတ်ကုတ်အမြင့်ထောင်ထောင်နဲ့နှာခေါင်းကိုပါးစပ်မှထည့်ပြီးတော့နှာမောင်းကိုပါးစပ်မှထည့်ပြီးတော့ကြောက်စီရအတန်အော်ပြီးရှင်ဘုရားစီကိုတဟုန်ထုံပြေးလာတဲ့ပုံစံဖန်ဆင်းပြပါဆင်းတော့ဖန်ဆင်းပြီးသွားပြီ။အော်ရှင်ဘုရားဟုတ်ပါပြီဒီဆင်းတော့အဲ့ဒီဆင်းကဆွဲကောက်ပြီးတော့ရှင်ဘုရားစီပြေးလာရင်ထူးမဲ့ပုံစံဖန်ဆင်းပြပါကြောက်အောင်လုပ်တာအဲ့မှာမာနကမထေရလည်းပဲဓမ္မဒေနမထေရလျှောက်ထားတဲ့အတိုင်းဖန်ဆင်းလိုက်တဲ့တွေ့တဲ့လှင်းမြန်ဆိုတုံးလို့ပြေးလာတဲ့အကြောင်းမဲ့ပေါ်ဆင်ကြီးကိုရုတ်တရက်တွေ့မြင်ပြီးကြောင်းလက်တကြားဖြစ်ပြီးတော့နေမှာထားပြည့်တဲ့ပုံစံထားပြည့်မှုဖြစ်တာသူဖန်ဆင်းတာပဲဒါပေမဲ့တကူဖန်ဆင်းတဲ့ပုံကိုယ်တွေကများသွားပြီသူများကို6ဝယ်ဖန်ဆင်းတာလေအခုကပါလဲသူကိုသူပြန်6တာအဲ့ဒါနဲ့ဗျာဓမ္မဒေနမထေရသင်္ကန်းစုံကိုလက်နဲ့ဆွဲတာရှင်ဗျာရဟန္တာပုဂ္ဂိုလ်ကြောက်သိလာဗျာတဲ့အကျိုးလုံးကသင်္ကန်းလေးဆွဲလာတာအဲ့မှာချစ်စရာလည်းကောင်းတယ်ပြီးတော့ဆရာအနေနဲ့ဆိုရှက်စရာလည်းကောင်းတယ်သူကဘာဖြစ်လဲဆိုရဟန္တာလို့ထင်တာကိုသူသင်္ကန်းဆွဲခံတာလေအာရှင်ဗျာဆိုတော့ဘယ်လိုနေမလို့ဆိုနည်းနည်းတော့မှန်ကြည့်အဲ့ဒီချိန်ကျမှတဲ့မာနကမထေရကိုပုရုဇဉ်ဖြစ်မှန်သိသွားတယ်ဇံရတာပဲလေဘိညာဉ်ရတာပဲလေဒေဝရလို့ပေါ့ဒေဝရဇံရောဘိညာဉ်ရထားတာယူပုရုဇဉ်မဲအဲ့မှာပုရုဇဉ်ဖြစ်မှန်သိသွားတယ်တဲ့အဲ့မှာသူရဲ့အာထာမိကိုရဖြစ်ရှောက်ထားလိုက်တယ်ဩဆဲတော့မာနကင်းတာဒါမူတုအနာတိမာနီကိုတန်းသိတဲ့အပြင်သူဘာလဲဆိုတာလဲမှန်ကြည့်လို့ရသွားတာသူရဲ့အမားကိုထောက်ပြသွားတာဒါပေမဲ့အဲ့မှာထောက်ပြတဲ့ထဲမှာပါမသိနိုင်ဘူးရှင်ဖေဟာရဟန္တာဘုကိုကြောက်လက်ရှိတာဖြစ်တာကအမေးလိုက်တဲ့မေးခွန်းဆိုလိုတာကရဟန္တာမှန်ရင်မကြောက်ဘူးသူကထားမှမပြေးတယ်အဲ့ဒီဖြစ်မျိုးကိုဦးဇင်းတို့ဗမာနိုင်ငံမှာကြုံခဲ့ဖူးသေးတယ်ဗျာမာစီဆရာတော်ကြီးအများကြီးပဲတဲ့ဝိုင်းပြီးတော့စာရည်လေတိဖြတ်နေတာပေါ့ဦးဇင်းတို့ဗမာနိုင်ငံမှာစတ္ထတန်ခါနာကစာတိဖြတ်တာပဲအဲ့စာတိဖြတ်တာမိဆိုင်ပြုတ်ကြတာအိုးနဲ့ကျန်တဲ့ဆရာတော်ကထားပြရတယ်မာစီဆရာတော်ကစာကြည့်ကိုမပြတ်ဘူးတဲ့အဲ့နဲ့ဆရာတော်ဥဒ္ဒရပြောဟာဒီဟန်လေးတော့မခေဘူးဟေ့ဒီလောက်ပဲကြောက်ကိုမကြောက်တာမိဆိုင်ပြုတ်ကြတာသိနေတာပဲလေထားမပြေဘူးတဲ့ဗျာအဲ့ဒါလက်တီဆရာတော်မာစီဆရာတော်အောစင်ဟာသူ့ရဲ့ထူးခြားမှုလေးတွေပေါ့နော်ဆရာတော်ကြီးကိုယ်တိုင်ကချီးကျူးရတာစာပေမှာဆိုနေပဲသူ့ကိုချီးကျူးရတာပဲအခုအတွေ့အကြုံကြုံပြီလေသင်္ကန်းဆွဲစရာမှမလိုပဲနဲ့ကျန်တဲ့ဖုန်းရထားပြေးကြတာဦးစင်းစုံနဲ့ထားပြေးမှာပဲဒါလိန်လို့မရဘူးကြောက်တဲ့စရာလိန်လို့မရဘူးသူ့အလိုလိုပေါ်တာကိုအဲ့ဒါနဲ့ဗျာထားမပြေးဆိုတာတာမန်ပုဂ္ဂိုလ်တော့မဟုတ်ဘူးရန်တာဒါသူအသိပိသားလေးစားတာတတ်တာကိုအဲ့တောင်းမှန်တယ်ဓမ္မနဲ့မထေရလည်းပဲအာထမိကိုရဖြစ်စေရမယ်ဆိုတဲ့ရည်ရွယ်ချက်နဲ့ရောက်ရှိလာတာပါလို့နှင်းသိပြီးတော့ကမ္မထန်တရားကိုပြောကြားပေးတယ်မာနကမထေရကမ္မထန်ကိုဆောင်းပြီးတော့ဇင်းညံတဲ့သို့တက်ပြီးနှလုံးသွင်းရှုမှတ်လျာတတရားခြေလန်းအရောက်မှာပဲအရတ္တကိုပြီးရောခြေလန်းပဲလန်းပြီးပြီကိုကတိတာ3လမ်းပဲလေဟုတ်တယ်မလား6ချက်တော့မနေ့ကပါမလားတော်တိုင်နဲ့သူက3လမ်းအများတာပေါ့ရန်တပါဆိုရင်တလန်းသူအာမခန္ဓာမဟုတ်သူများကသူအာမခန္ဓာအဲ့မှာဆင်းရဲတဲ့ကောင်မလေးတွေကဘဝနာလုံးလို့ဆိုတော့ကြုံခိုင်းတဲ့ပွဲတဲ့ပင်ကိုသူဆင်နွှဲဖို့အတွက်ကြုံခန်းတာကိုဝတ်စုံနဲ့ရရေလာချွတ်တဲ့ခါမှာရန်တွေကိုတွေ့တာခဏသွားတာတင်းဖြူဖက်ဖြူပေါ်နဲ့မဖြစ်ပါဘူးလေငါလုံးမှာပါဒါပေမဲ့တန်ခါများတယ်သူကတင်းကတစုံနဲ့မလှူနိုင်ဘူးအဲ့ဒါနဲ့တန်ခါကြသွားတယ်ရှောက်တယ်ရှင်မြတ်တို့သင်္ကန်းလူချင်းတယ်ဒါကြောင့်မို့ရှင်မြတ်တို့နဲ့ထိုက်တန်တဲ့ပုဂ္ဂိုလ်ကသင်္ကန်းကိုယူသူရဲ့ဘဝအကြောင်းလည်းသူပြောပြတာဟိုဒီတော့တိတ်ဆင်းရတာလှူနိုင်လို့လှူတာမဟုတ်ဘူးလှူချင်းတဲ့စိတ်ပေါ်လာလို့လှူတာဘုန်းကြီးသနာလိုက်တာအဲ့ကောင်ကလေးကိုခက်တာဘုန်းကြီးမှလည်းဘာမှမရှိဘူးလေဘာမှပေးလို့မှမရတာကိုယ်တိုင်ကတိစေပဲဒုတွေနဲ့စောက်တွေနဲ့ပုဂ္ဂိုလ်တွေကိုဒါပေမဲ့ချင်းမြောက်စေရတခုပဲရှိတယ်အဲ့ဒါငါတို့ရဟန္တာပြောင်းလုပ်ဖို့ပဲအဲ့ဒါတန်ခါစီးဝေးတာတန်ခါစီးဝေးတော့အမိတ်ထုတ်လိုက်တယ်ရဟန္တာအမြင်ဆုံးဖြစ်မဲ့ပုဂ္ဂိုလ်ယူအမခံနဲ့3လအမလီ
3လတဲ့ကိုတက်တဲ့တော့အာမမခံရဘူးကွာတာသူကကြာပြီကို3လ2လ1လ15ရက်9ရက်ရောလာတာ1ရက်1နာရီ2နာရီအမျိုးမျိုးရှိုးနောက်ဆုံးတပတ်ထွက်လာတလှမ်းနဲ့ကြောက်เสียအာမခံရတာဟာဟုတ်ဆရာတော်ရဲ့သဘောကျတာဗောအထင်သေးတာမဟုတ်ဘူးနော်ကိုယ်စင်ပြောလို့မရဘူးလေငါတို့လူကြီးတောင်မှမဖြစ်တာအဲ့လိုလာမှာမာနကမပြောက်လားမာနခံရှိနေလို့ကိုတရားမရဘူးဟိုကျင်းတဲ့တာအေးငါတို့သံဃာထဲမှာဒီလိုပုံမျိုးနဲ့ရှိပါလားရော့အဲ့ဒါသင်္ကန်းကိုလဲရတာကိုသင်္ကန်းအဟောင်းကိုလဲကြတဲ့ကသူကဆင်ချင်မိသားလေးပြီးတော့သူမှဘယ်လောက်ထိလောက်ထားလဲဆိုတာဘယ်မှမသိဘူးလေဗျာအဲ့ဒါနဲ့သင်္ကန်းအစ်စ်ကိုလဲပြီးတော့တလှမ်းကျန်တာခုကဘယ်နဲ့လဲ3လအများသေးတာဗောဦးစင်းတို့ဆိုအလှမ်း3000 4000 5000 6000ဘာဖြစ်ဘူးကွာတာပြောတာသမာဓိလည်းမရှိတတိလည်းမရှိပညာလည်းမရှိတော့ပေါ်မှန်းလည်းမသိပါလဲအာကုသို့ပြောတာမထေမြတ်ကဒေါသစရိုက်သူပြောတဲ့သူပါပဲတဲ့အဲကြောင့်ဘာဖြစ်လဲလုံးဝဖုံးလန်းလို့နေရတာပြီးတော့ခုနကဩဘာနဲ့အခုကညာနာဟုတ်ပြီညာနာဆိုတာညာဆိုတာဝိပဿနာဉာဏ်ကိုဆိုလိုတာပါတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုဥရိယပြဉာဏ်နဲ့ရှုမြင်သုံးသပ်ချင်းစူဇန်နှိုင်းချင်တဲ့ယောဂီပုဂ္ဂိုလ်အားတရားမြင့်ပြတဲ့ဝရဇင်လက်နဲ့ပမာထက်မြက်ရဲ့အလွန်တန်ရှင်းတဲ့အသိဉာဏ်မျိုးဖြစ်ပေါ်နေတဲ့ရှင်အနုရုဒ္ဓဟာထင်ကနေပဲရုပ်လာမပြောနဲ့တန်းပေါ်တယ်နန်းလားဒါမပြောနဲ့တန်းပေါ်တယ်ရုပ်နဲ့ပေါ်နဲ့မရသေးဘူးလေဟုတ်လားတစ်စင်းသွားတာကိုအနည်းဆုံးကပါလဲအနုလောမဉာဏ်တွေသွားမှကိုယ့်တို့ဘုရားဖြစ်တာဒါပေမဲ့ तू အဲ့မှာမြင်နေထင်နေဒီလောက်နဲ့တရားနဲ့မရဘူးလေဗျာ तू ဥရိယဘဲနဲ့သွားလို့လည်းမရဘူးမင်္ဂနဲ့သွားလို့လည်းမရအကုန်လုံးသွားမှရတာကိုအဲ့ဒါအလွန်တန်ရှင်းတဲ့ဉာဏ်ကိုဉာဏ်လို့ခေါ်တယ်ပြီးတော့ပီတိဆိုတာကဝိပဿနာဉာဏ်နဲ့ရှင်းတဲ့ပီတိကိုဆိုလိုတာပါတဲ့ဒါဆိုပီတိကရှိပြီသားဘယ်လိုပီတိလဲဆိုရင်ဇံပီတိရှိတယ်ဇံပီတိအနေနဲ့မှာအနှောက်အယှက်မဟုတ်ဘူးဇံပီတိကဇံနေရာမှာအနှောက်အယှက်မဟုတ်ဘူးဘာဖြစ်လို့ဇံရဖို့အတွက်ဒါပေမဲ့ဝိပဿနာဉာဏ်မှာဆိုရင်ဒါအနှောက်အယှက်ပဲဟုတ်ပြီနော်အဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်တဏ္ဍာမှာခောဒကပီတိခဏိကပီတိအောက်ကဏိကပီတိဩဘိကပီတိပရဏပီတိဆိုတော့ပီတိ5မျိုးခောဒကပီတိဆိုတော့ပီတိသေးလေးမသိတာဘူးကျင်းတဲ့ခဏိကပီတိဆိုတော့တိတော့တိပဲခဏပေါ်လာဟာပေါ်လာလိုက်ရှုလိုက်ပေါ်လာလိုက်ရှုလိုက်အဲ့ဒါနဲ့တည်းသူကလဲထွက်နေတာပြီးတော့အောက်ကဏိကပီတိနှစ်သက်တာကျင်းလိုက်တာပြီးတော့ဩဘိကပီတိအဲ့ဒါကြောင့်ကြွတဲ့သွားတာပြန်နေတာဒါပေမဲ့ဘေးတော့မသိဘူးနော်တထောင်နဲ့ဖြစ်မယ်တဏ္ဍာနဲ့ဖြစ်မယ်သို့မဟုတ်ဝါးတပြန်နဲ့ဖြစ်မယ်ရေးတာတကူမှပြောပြအောင်ရေးစရာပေါ့ဘာသာခြားတရားမွတ်စလင်ပဲပြောပါစို့အဲ့ဒီတကိုင်းကြီးကတရားနဲ့ပတ်သက်ပြီးကြည်ညိုလွန်းလို့တဲ့ဘာသာပြောင်းတယ်ပေါ့ဗျာအခုခေတ်စားပြောရင်ပြီးတော့ရေးတာဝင်ပြီးတော့သူကတရားတော်မှာထိုင်ဖို့သူတရားထိုင်တဲ့ပုံကိုယ်တွေကိုလေဝေဝဆက်လုပ်ပေးတာဘာလုပ်ပေးတာတဲ့အဲ့ဆရာတော်ပြောပြတာသူကဘာလုပ်ပေးတာ5-6နှစ်ကြာလာတယ်အဲ့ဒါနဲ့ယောဂီလည်းမပြောင်းဘူးလေဦးဇင်းတို့နိုင်ငံမှာရှိတဲ့ယောဂီကမပြောင်းဘူးအသိမဝင်အဟောင်းရဒီတိုင်းလေးနဲ့လဲနေတာအဲ့ဒါနဲ့တရားလာကြည့်တယ်ဟုတ်ကြည့်ဒီဒီယောဂီလည်းမဟုတ်သေးပါဘူးမွန်စလင်တော့လောက်ကြတာ6နှစ်ရှိပြီနော်တကယ်ဆိုယောဂီကအနည်းဆုံး1000လောက်တော့ကွာသိနေပြီတဲ့အခုဒီဘယ်လိုမှသူလာကြည့်ရတယ်ဆရာတော်သဘောကျတာဆရာတော်ရဲ့အနည်းဆုံး1000လောက်တော့ဘာဖြစ်လဲကွာသိနေပြီတဲ့အခုအဲ့မျိုးဩဘိကမင်းဆိုပါလေကြွနေတာဒါပေမဲ့ထိုင်တဲ့ပုဂ္ဂိုလ်ကမသိတာဘူးနော်မြင်တဲ့ပုဂ္ဂိုလ်ကသိတယ်အဲ့ဒါကိုတချို့ကရမ်းတာလို့ပြောတာမဟုတ်ဘူးအဲ့ဒါပီတိအဆင့်ပဲရှိတယ်ဗာလေအနှောင်းအရှက်အဲ့ဒါ तू ကတအားပေါ့နေတာပေါ်မှ तू မသိဘူးလေကြွနေမှ तू မသိပေါ်မှတော့ तू သိတာပေါ့ပြီးတော့ပရဏပီတိတဲ့ပရဏပီတိဆိုဂုံးကိုစီထိတယ်လို့တကုံလုံးလေစီအိုးတဲ့ကိုစိန်ထားတယ်လို့ဖြစ်နေတာအဲ့ဒါပရဏပီတိတဲ့ပီတိကငါမျိုးဘယ်နှမျိုးပေါ်ဘူးလဲဩဘိကပီတိမျက်စိဖွင့်နေပြောကြတာကြည်လဲတော့တချို့ဆိုရင်ထန်းတရက်ဝါရပြန်စသည်ပြည့်ကြွတဲ့နေရာမျိုးရှိတယ်လေဗျအဲ့ဒါပီတိပြီးတော့ပတ္တိဆိုငြင်းညမ်းတာပတ္တိဆိုတာဟာလေဝိပဿနာဉာဏ်နဲ့ရှင်တဲ့ငြင်းအေးမှုပတ္တိကိုဆိုလိုတာပါတဲ့
ညင်တန်းစင်ရနေတန်းစင်ရညင်တန်းစင်ကနေတန်းစင်ချမ်းမို့ဘူးညင်အခါနေအခါမှာအနာယူနေတရားမှတ်နေတာပြောတာထိုင်ပြီးတော့ကမ္မထံစီးပြနေတဲ့ယောဂီပုဂ္ဂိုလ်အားအဲ့ဒီချိန်မှာကိုယ်စိတ်ပူပန်ခြင်းလေးလံထိုင်မှန်ခြင်းကြံတန်းခက်တန်ခြင်းဘာဝနာမှုနဲ့မခန့်ကြံခြင်းမပြုစွမ်းနိုင်ခြင်းမကြမ်းမာခြင်းကောက်ကျင်ခြင်းဆိုတာမရှိတော့ဘူးသူမလုံးနဲ့မရှိဘူးထိုင်မှန်တာမရှိဘူးဒါကိုပေါ်ပွားပြီးတော့လေလန်းဆန်းနေတာတချို့ကညအိတ်လို့မရဘူးဒီကောင်တည်းကရှော့ဘူးတဲ့ဟာသူလေညောက်ဘလုံးမအိတ်လို့မရဘူးတဲ့လန်းနေတာအားမျိုးသူဘာဖြစ်မှတော့တော့မသိဘူးလေတရားမှတ်တာဘယ်လိုရောမလဲရက်50လောက်ငှက်တယ်ဆိုတော့လေကြုံတာပေါ့အဲ့မှာ तू ဘာဖြစ်မှမသိဘူးတဲ့ညာနဲ့အဲ့လိုမရဘူးတဲ့ဘာဖြစ်လို့ညာမအဲ့ရဘာဖြစ်မလဲကြာရင်အေးပြက်ပြီးတော့နွမ်းလာပါလေမဖြစ်ဘူးတဲ့ဗျရက်တာများလာတာအေးပြက်တဲ့ညာလည်းများလာတယ်ဒါစကားနဲ့ပြောရင်ဆိုအေးပြက်တာများတာပေါ့ तू အဲ့လိုမှမရတာပေါ့တတိယကတ်ပြီးတော့လိုက်နေတဲ့အတွက်အဲ့လိုမပြောပဲမိခနဲ့ပြောသွားတယ်ပြန်လို့လာတယ်ကြည့်တော့ तू အိတ်တာတနိုင်ကိုမပြည့်သေးဘူးတနေ့မှဒီတော့ပဲအဲ့လိုနဲ့သွားနေတာရက်ရက်များလာတော့ဟာဘာလို့မှမသိဘူးတကယ်ဘာပေါ်နေစရင်ပါတတိအဲ့တော့ပြန်ရှော့ခိုင်းရတယ်ဗျဟဲ့တတိပြန်ရှော့ဒီနေ့တော့မသွားနဲ့မရဘူးတတိများလုံးလို့တတိတားထားတာဘယ်လောက်ထိ तू တတိထားလဲဆိုတော့နိုးလာတာနဲ့တမင်နဲ့အသက်ရှူတာသိတယ်တဲ့ချက်ချင်းဖြစ်သိဖို့မလွယ်ဘူးဥစဉ်လိုကြတယ်နိုးလာမပြောနဲ့မျက်နှာတက်တာမှအသက်ရှူတာမသိဘူးအသက်ရှူမှန်းတတိထားမှအသက်ရှူမှန်းသိတာ तू မဟုတ်ဘူးတတိဝင်လာတာနဲ့မဖြစ်နေနဲ့အသက်ရှူနေမှန်းမသိတာအဲ့တော့ထိကို तू ကျွမ်းနေတာဒါမှတတိကတအားများပြီးတော့ကျန်တဲ့ဟာနည်းသွားတာအဲ့မှာပတ္တိပေါ်မှန်းမသိဘူးပေါ်တော့ဘာဖြစ်လဲမပင်မှန်းဘူးဒါပေမဲ့မကျမ်းမာခြင်းနဲ့မရှိဘူးကျမ်းမာရေးချိုးတဲ့ဆိုတာမရှိဘူးလေပတ္တိပဲတကယ်တော့အဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ရဲ့စိတ်ဟာငြင်းဖြစ်နေတယ်ပေါ်ဖြစ်နေတယ်နုညံ့သိမ်မွေးနေတယ်ကမ္မထံဘာဝနာကိုပြုနိုင်စွမ်းရှိတယ်ဆိုလိုတာတရားကိုထိုင်တာပဲဘလောက်ပဲအေးပြက်ထိုင်လို့ရတယ်တဲ့ဗျကျန်မှာဖြစ်နေတဲ့ဖြောက်တဲ့ဖြစ်နေတဲ့ယောဂီပုဂ္ဂိုလ်ဖြောက်တဲ့ဆိုတာလိန်ညာတာမရှိဘူးစိတ်ကကောက်သွားတာဆိုတာမရှိဘူးကြောက်နေတာပြောတာယောဂီပုဂ္ဂိုလ်အဲ့ဒီအချိန်မှာငင်းအေးမှုအစားရှိတဲ့တရားတွေနဲ့ရှင်းမြောက်ထောက်ပံ့ထားတဲ့ခန္ဓာကိုယ်စိတ်ရှိလို့တဲ့လူတွေနဲ့မသက်ဆိုင်တဲ့အမာနုတည်မြည်တဲ့ပျော်မွေးမှုကိုခံစားနေရတယ်ဒါကြောင့်မြတ်စွာဘုရားရှင်ကနေပြီးတော့ဆင်ញင်တဲ့ကမ္မထာကြောင့်ဝင်ပြီးတော့ငင်းအေးတဲ့ဆက်ရှိပြီးတော့ယုံနာတရားကိုဟုံးမှန်စွာရှုမှတ်တဲ့ယောဂီပုဂ္ဂိုလ်ကလူတို့နဲ့မဆိုင်တဲ့ပျော်မွေးခြင်းဟာဖြစ်ပေါ်လာတယ်လူတွေနဲ့မဆိုင်ဆိုသူကလူတွေရှိမှပြောတာမဟုတ်လူမရှိပဲပြောနေတာကျင့်နေတာအကျဉ်းချင်းနာယုတ်တို့မှာခန္ဓာတို့ရဲ့အဖြစ်အပျက်ကိုသုံးသပ်၏ထိုသုံးသပ်တိုင်းသောယုံနာအဖို့မှဝမ်းမြောက်ခြင်းနှစ်သိအားရခြင်းကိုရရှိလေ၏ထိုဝမ်းမြောက်ခြင်းနှစ်သိအားရခြင်းသည်အဖြစ်အပျက်ကိုသိမြင်တဲ့ယောဂီပုဂ္ဂိုလ်ရဲ့အမျက်နိဗ္ဗာန်ဖြစ်တယ်လို့မြတ်စွာဘုရားဟောကြားတယ်အဲ့ဒါကြည့်တော့မြတ်စွာဘုရားဟောတာကြည့်တော့ပြင်ဒါအနုမာတိအမာနုတိမြည်တဲ့သူများနဲ့မသက်ဆိုင်တဲ့ပျော်မွေးမှုကိုခံစားနေရတယ်အဲ့ဒါပတ္တတိပဲ2000ခေါင်မေးဘူးတယ်ပတ္တတိငြိမ်းချမ်းမှုဆိုတာပြီးတော့ဒုက္ခဆိုတာဝိပဿနာဉာဏ်နဲ့ရှင်းတဲ့ချမ်းသာဒုက္ခအဲ့ဒါထက်ပြောတယ်တခြားညာမဟုတ်ဘူးဝိတ္တဝိဇ္ဇာပိတိဒုက္ခဧကနာမှာရှိတယ်အဲ့ဒါဝိပဿနာနဲ့မဆိုင်ဘူးအခုဝိပဿနာနဲ့ဆိုင်တယ်ဝိပဿနာနဲ့ပတ်သက်တဲ့ချမ်းသာကိုဆိုလိုတာပါအဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ကခန္ဓာကိုယ်တစ်ခုလုံးစိုးပြေးစေပြီးတော့အလွန်ကောင်းမြတ်တဲ့ချမ်းသာဒုက္ခမျိုးဖြစ်ပေါ်နေတယ်အဒီမောက္ခဆုံးဖြတ်ခြင်းဆိုတာကကြည်လင်မှုတတ္တတရားကိုဆိုလိုတာပါတဲ့အော်သရတရားတိတ်ခိုင်မာတာအဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ဝိပဿနာနဲ့ဉာဏ်နဲ့ရှင်းတဲ့စိတ်စိတ်တရားတွေအထုတည်းကြည်လင်နေအာကြီးသောတရားဖြစ်ပေါ်လာတရားဖြစ်ပေါ်တာသဘောကျလိုက်တာတရားနာတာဖြစ်တရားမှန်တာဖြစ်အော်ထင်ကနေပေါ်လို့ကျင့်နေတာကျင့်နေတာကိုနှစ်မှတ်မယ်ကျင့်တဲ့တိုင်းနေနေတာပြီးတော့ဘက်ကချင်းမြောက်တဲ့ဆိုတာအာတမလုံးလာဝိရိယကိုဆိုလိုတာပါတဲ့ဒါကတော့ရှင်အာနန္ဒတို့ပေါ့ဇောတင်တရားကျင့်အဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ကဝိပဿနာဉာဏ်နဲ့ရှင်းတဲ့မယောမတင်ကောင်းစွာချင်းမြောက်တဲ့လုံးလာဝိရိယမျိုးဖြစ်ပေါ်နေတတ်ပါတယ်တဲ့ဥပ္ပဌာဏထင်ခြင်းဆိုတာတတိတရားကိုဆိုလိုတာပါတဲ့ပေါ်တိုင်းသိနေတာအဲ့ဒီအချိန်မှာယောဂီပုဂ္ဂိုလ်ကမြေဝင်များတဲ့ကြောက်စာနဲ့တူတယ်တဲ့မြင်းမို့တောင်မင်းနဲ့တူတဲ့မတုံမလော့တည်တဲ့ခိုင်မာတဲ့အမှတ်ရံတတိတရားထင်ပေါ်နေတတ်ပါတယ်ဒီပါစေအပင်ရတဲ့ပုဂ္ဂိုလ်အားတဘာသောလောကထင်မြင်ပြီးတကယ်တော့
ယောဂီပုဂ္ဂိုလ်လည်းပဲဆင်ခြင်လိုက်တဲ့ယုံနဲ့ဟိုသည်မြတ်ယောဂီရဲ့တတိမှာနှိမ့်မှန်စွာပေါ်လာတယ်ရှုလိုက်တာနဲ့ပေါ်ရှုလိုက်တဲ့ပေါ်ဘယ်ချိန်မှကြည့်လိုက်ဗျာသူကြည့်လိုက်လို့ရှိရင်မပေါ်တဲ့ယုံနဲ့ဆိုတာမရှိဘူးတဲ့ဒါမှသူကတတိပဲကောင်းတယ်တခြားမကောင်းဘူးအခုတပားစီကိုပြီးတော့ဥပ္ပခါဆိုတာငါတယ်ဥပဒနာဥပ္ပခါနဲ့အာဝေဇဥပ္ပခါဆိုပြီးတော့နှစ်မျိုးကိုဆိုလိုတာပါတဲ့အဲ့ဒီချိန်မှာယောဂီပုဂ္ဂိုလ်သင်္ခါရတရားမှန်တဲ့မြတ်တို့၌အလလရှုမြင်မှုဥပဒနာဥပ္ပခါအာကြည့်စွာဖြစ်ပေါ်နေတယ်မနောဒေါရမှာဆင်ခြင်မှုအာဝေဇဥပ္ပခါလည်းပဲအာကြည့်စွာဖြစ်ပေါ်နေတယ်အာဝေဇဥပ္ပခါတရားမင်းပြည့်လိုက်တဲ့ဝရဇင်လက်နက်ပမာ6သွေးတဲ့တရွက်ပုံအတွင်းသို့ပြည့်ဝင်သွားတဲ့စင်သွားမြားပမာချက်မြက်ရဲ့အလွန်တန်ရှင်းတဲ့ဖြစ်ပေါ်နေတဲ့ဒါညံ့ဥပ္ပခါဟိုဘက်လည်းမလိုက်ဘူးဒီဘက်လည်းမလိုက်ဘူးနဲ့အလဲလက်ရှုနိုင်တာအဲ့ဒါ2000ကမေးဘူးတယ်ဥပဒနာဥပ္ပခါနဲ့အာဝေဇဥပ္ပခါပြီးတော့နိကန္တတာချင်းဆိုတာဥပဒနာကိုလိုရှိတဲ့နိကတတာမှုကိုဆိုလိုတာတဲ့ပြန်ဆိုပြီးတဲ့အလင်းရောက်စားတဲ့အရာတွေဟာဥပဒနာရဲ့အစင်းတစားလို့ဖြစ်နေတယ်အဲ့ဒီအယောင်လင်းစားတဲ့အရာတွေနဲ့တစားဆင်းရတဲ့ဥပဒနာမှာနိကတတာချင်းကိုပြုလျက်တိမ်မွေးငြိမ်သက်သည့်အချင်းရာရှိသောနိကန္တိဖြစ်ပေါ်လာတယ်အဲ့ဒီနိကန္တိကိုပြည့်လာမှသိအောင်သိသိရမယ်အတတ်နိုင်မယ်ရှိတယ်ဆိုလိုတာကခုနကပြောခဲ့တဲ့အချက်6ချက်အဲ့ဒီ6ချက်မှာဒါဥပဒနာရဲ့အစင်တစားပဲဥပဒနာတရားအားထုတ်လို့သူကြုံရတာကိုအဲ့ဒါလေးသူကြိုက်နေတာတရားထိုင်တာဘာကြောင့်ထိုင်တာလဲဆိုရင်ကြိုက်တော့ထိုင်တာဖြစ်သွားတာပရမတော်ဗျာနိဗ္ဗာန်ဆိုတဲ့စကားကိုသူပြောရင်းနဲ့တရားထိုင်တာပဲဩဆရာမှားတယ်ဩဒါကရုပ်ဒါကနဲ့ဒါအကြောင်းဒါအကျိုးအဲ့လိုပြောတာကိုသူတကယ်ကိုလက်ကျက်ပြီးတော့ကျင့်လိုက်တော့လေတွေ့သွားတာဗျာယုံနဲ့လည်းတွေ့တယ်အကြောင်းကျိုးလည်းတွေ့တယ်အနေစာဒုက္ခနာတတွေ့တယ်အဲ့မှာဥဒယဘယမှာပြဿနာတက်တယ်ဥဒယဘယဉာဏ်ရှေ့ပိုင်းပြဿနာတက်တော့ဒါပေမဲ့အဲ့ပြဿနာမှသူမသိဘူးချိုင်းနေတာဒါကြောင့်ထမင်းနဲ့မြင်စားတယ်တရားမထိုင်နေတာဘာဖြစ်လို့လဲဆိုထမင်းစားတာနဲ့မတူတဲ့အရာတရားထိုင်တဲ့အချိန်မှာတွေ့နေတာ哦အရာသာရှိလို့တရားထိုင်တာခန္ဓာရဲ့ဒုက္ခကိုသိခြင်းလို့တရားထိုင်တာမဟုတ်တော့ဘူးဘာပဲပြောရအောင်လေအပြင်မှာနေပြီးတော့စိတ်တွေဝေဝါးနေမှစာအတွင်းမှာနေပြီးတော့စိတ်တွေကငြိမ်တာပူကောင်းတာကိုအဲ့ဒါနဲ့ဘာဖြစ်နေလဲဆိုတော့နိကန္တိတမမမသိတမနေတဲ့ကိရိတာဖြစ်မှမသိကိရိတာဖြစ်နေတာတဲ့အဲ့ဒါကြောင့်ဥပကိလေသာနဲ့ဥပကိလေသာဝတ္ထုဩဘာသာကနေပြီးတော့ဥပခါတိဥပကိလေသာ9ပါးတို့ကိုတဲ့တဏမာနဒိဋ္ဌိဆိုတဲ့ဥပကိလေသာအစစ်တို့ရဲ့အာယုံဝတ္ထုဖြစ်သောကြောင့်ဥပကိလေသာလို့ဆိုတာပါတဲ့အကုသိုလ်ဖြစ်လို့ဆိုတာမဟုတ်ဘူးတဲ့အဲ့ဒီသဘောတရားကိုခုဟာအကုသိုလ်မဖြစ်ဘူးဒါပေမဲ့ဆွဲလန်းစရာအာယုံဝတ္ထုတော့ဟုတ်တယ်နောက်ဆုံးမြင်တဲ့နိဂန္တိရတော့ဥပကိလေသာလည်းမြည်တယ်တဏမာနဒိဋ္ဌိဆိုတဲ့ဥပကိလေသာတို့ဖြစ်တရားဖြစ်လို့ဥပကိလေသာဝတ္ထုလည်းမြည်တယ်ဥပကိလေသာဆိုတာညှဉ်းနှွမ်းသွားတာညှဉ်းနှွမ်းရုံမကားပါဘူးတဲ့ဆွဲလန်းနေတဲ့ဒါဆိုရင်ဩဘာသကနေပြီးတော့ဥပခါတိကညှဉ်းနှွမ်းရုံပဲညှဉ်းနှွမ်းတာဆွဲလန်းတာမပါဘူးအဲ့ဒါကြောင့်အဲ့ဒါကိလေသာမဟုတ်ဘူးအကုသိုလ်မဟုတ်ဘူးဟုတ်ပြီနော်တရားထိုင်လို့ပေါ်လာတဲ့သဘောတရားတစ်ခုနောက်ဆုံးပြတဲ့နိဂန္တိကြတော့မဟုတ်ဘူးညင်လဲညင်နွမ်းနဲ့ဆွဲလန်းတယ်တဲ့အဲ့ဒါကြောင့်သူအကုသိုလ်ဖြစ်သွားတာဒါကြောင့်မို့တရားထိုင်နေအကုသိုလ်ဖြစ်မှန်မသိဖြစ်နေအကုသိုလ်ဖြစ်တာပြောတာနော်လူစားဖြစ်တာပြောတာမဟုတ်ဘူးဒါဆိုရင်ဝေဒနာတရားကျင့်တဲ့ပုံကိုယ်တွေကကုသိုလ်ဖြစ်တာဆိုမဟုတ်ဘူးကုသိုလ်ဖြစ်မှန်မသိရင်လည်းပဲအကုသိုလ်ဖြစ်တယ်အကုသိုလ်ဖြစ်မှန်မသိရင်လည်းပဲအကုသိုလ်ဖြစ်တယ်အခုတရားထိုင်တဲ့အခါမှာပေါ်လာတဲ့အရာဘာပေါ်မှမသိရင်လည်းပဲအကုသိုလ်ဖြစ်တယ်အဲ့ဒီပေါ်တဲ့ဟာကိုကြိုက်ရင်လည်းပဲအကုသိုလ်ဖြစ်တယ်အဲ့ကြောင့်ပေါ်ရင်ပေါ်မှဒီကြိုက်ရင်ကြိုက်မှန်းဒီကြိုက်မြမှာဆိုလို့ကြိုက်မှန်းသိခိုင်းတာအဲ့ဒါဥပကိလေသာနဲ့ဥပကိလေသာဝတ္ထု90ခွန်ကမေးဖို့တယ်ဆရာတော်တွေများယောဂီပုဂ္ဂိုလ်တွေကိုတတိပိဋိနေမှာသိတော်တာပဲမာသီဆရာတော်ဒီပြတဲ့တရားကိုနားထောင်ကြည့်တော့သူတရားဆိုရင်တာမန်ဆိုရင်ပြည့်စံသိကောင်းနေဗျဘာလို့ဆိုသူစားတိုင်းသွားတာစားတိုင်းသွားဒါပေမဲ့လေကြည့်များလာပြီဆိုရင်သူတရားကအမှားမရှိဘူးဗျာသူမြတ်တဲ့အမှားတယ်ပြောတာမဟုတ်တော့ခင်ဗျာ
စကားတတိတော်ထားဦးဇင်းတို့ကဘာလို့ဗမာနိုင်ငံမှာရိတ်တာတားများလာတာကိုဘာကျုပ်ဆယ်တော့ပြောငါတို့နိုင်ငံမှာရိတ်တာပေါ်တာကတိတ်မကြသေးဘူးတဲ့ဒါလည်းမှန်တယ်ဗျမာစီနဲ့မုတ်ကိုလည်းထည့်ရမှာရိတ်တာဆိုတာပေါ်လာတာအရင်ကဆိုရိတ်တာဆိုသိနိုင်မရှိဘူးတက္ကတွေကတရားလိုချင်ပြီဆိုရင်ဆရာတော်တွေစီသွားပြီးတော့လေဒီလိုမျိုးနားတယ်ကျင့်တယ်အဲ့ဒါရှိတာအခုအဲ့လိုမဟုတ်တော့ဘူးခဏကြာပြောတာလွဲရင်ပြောခံမှာဆိုလို့မာစီဆရာတော်ရဲ့တရားကိုနာကြည့်လိုက်တကယ်ကိုအားလုံးနဲ့နှိမ့်တာကပါတာပေါ့နော်သူကဘေးကိုထွက်သွားတာလုံးဝမရှိဘူးဒီထဲမှာတရားအစစ်စစ်ပြောသွားတယ်တခြားထွက်လာတာတခြားဟိုကထွက်လာမရှိဘူးသူနီးကိုသူစောက်ကန်ထားတာသူတပည့်အဲ့လိုပဲတင်တယ်နံပါတ်1ပါဠိတော်မြတ်စွာဘုရားဟောစကားကိုလုံးဝလက်မလွတ်ပါနဲ့နံပါတ်2မြတ်စွာဘုရားဟောတဲ့စကားကိုနားလည်တဲ့ပုဂ္ဂိုလ်တွေနားလည်အောင်အထက်ကထာဖះလောင်နီသိပြီးတော့ရေးနိုင်တဲ့ပုဂ္ဂိုလ်ရဲ့စကားကိုပြောပါပြီးတော့နံပါတ်3တိကအထက်ကထာကိုဖះလို့နားမလည်ဘူးဆိုရင်အဲ့အထက်ကထာစကားကိုအကျက်ချက်ပေးတဲ့ပုဂ္ဂိုလ်တွေရဲ့စကားကိုပြောပြပါအဲ့3ချက်ပဲသူပြောတယ်အဲ့3ချက်လွယ်ပြီးမပြောပါနဲ့ဘာဖြစ်လို့လဲတရားမဟုတ်ဘဲနဲ့မတရားဖြစ်သွားမှာဆိုလို့အဲ့ချက်မှသူပြောတယ်နောက်ထောင်ကြည့်လိုက်မာစီဆရာတော်ဟောတဲ့တရားတကယ်နောက်ထောင်ကြည့်လိုက်သူကတစ်ချက်စီသွားတာအဲ့ဆိုတော့သူကနေတော့ဘာပြောလဲဆိုပါတော့ဗျာပြောင်းခြင်းစိတ်ပေါ်လာတယ်မှတ်လားတကယ်တော့ပြောင်းခြင်းစိတ်ပေါ်မှဥစဉ်တော့မသိဘူးအဲ့ကြောင့်သူချက်မပြောင်းနိုင်ဘူးဘာပြန်ကြည့်ခဏလဲပြောင်းခြင်းအဲ့မှာပေါ်တာဒီမှာကြည့်စိတ်ကပြောင်းခြင်းနေတာဥစဉ်တော့ပြောင်းခြင်းတာဥစဉ်တော့မသိဘူးလေပြောင်းခြင်းတက်နဲ့ဒီလိုပြောင်းလိုက်တာပဲအဲ့လိုမျိုးတတိလက်လောဖြစ်သွားမှာဆိုလို့သူကနေတော့ပြောင်းခြင်းတဲ့စိတ်ကိုပြန်မှတ်အောင်ပြောင်းခြင်းနဲ့9မိနစ်လောက်မှတ်လိုက်အဲ့ဒါပြောင်းခြင်းစိတ်ပျောက်သွားတယ်ပြောင်းခြင်းစိတ်ပျောက်ရင်ကောင်းလာလို့ပေါ့ဒါဆိုကောင်းရင်လည်းကောင်းတယ်ကြိုက်ရင်ကြိုက်တယ်ဒေါသဖြစ်တယ်ဖတ်စရာမရှိဘူးတွေးတယ်ဝေးတယ်တစ်ချက်စီကိုသူကအကုန်ပြောပေးတယ်ဘာဆိုတော့ကြားထဲမှာဟသွားမှာဆိုလို့အခုနိကန်ဒီဖြစ်တယ်ဆိုတော့အဲ့ဟသွားလို့ပဲမသိလိုက်ဘူးလေသူပြောပေးတာကိန်းတာဖြစ်နေမှာမသိဘူးတဲ့အကုသို့ဖြစ်နေတာတော့မှသိသိဖို့မတတ်နိုင်ဘူးတဲ့မသိမသာနဲ့ပါသွားတာအဲ့လိုပါသွားမှဆိုတော့တစ်ချက်စီသူကအကန်လိုက်ဘာဖြစ်တယ်လဲဖြစ်တာကိုလိုက်ဘာဖြစ်တယ်ဖြစ်တာကိုလိုက်အဲ့ဒါဖြစ်တာကိုလိုက်နေရင်အကုသို့ကဘာဖြစ်မလဲဝင်မတိုးနိုင်ဘူးအကုသို့မတိုးရင်သိကြတယ်ဗျတိတ်မကြဘူးအဲ့ဒီကဖြစ်မှာပဲအဲ့ဒါကိုမာစီဆရာတော်နေတော့ပုံစံနေ့စဉ်နဲ့ကြာဒါမဲ့ဒီနားမရင်သေးတဲ့ပုံကိုယ်တွေတိတ်ပြင်းစရာကောင်းတယ်ဗျအဲ့ဒီတရားနားထောင်ပြီးတိတ်မကြဘူး9မိနစ်မကြဘူးတရားနဲ့ပျော်မွေ့သွားတာမတူဘူးလေအဲ့ဒါတော့လေ့ကျင့်များဖို့တော့လိုတာပေါ့နှုတ်မို့ဆိုရင်ဘယ်ရမယ်မတော့ဦးဇင်းတို့သူများတော့မသိဘူးနော်ဦးဇင်းတို့တော်ကြိုက်တယ်မာစီရဲ့တရားပြနေကိုစာတိုင်းဖះပြောတဲ့အတိုင်းခန္ဓာမှာရှိတဲ့အတိုင်းသူပြောသွားတာဘေးကိုလုံးဝထွက်မသွားဘူး။ညာတော့ပြီဆိုတော့နားထောင်တော့အဲ့ဒီတရားကိုနားထောင်နေရှိတယ်။ဖတ်တာတော့လက်ဒီရိကဖတ်တာပေါ့။လက်ဒီကတော့စာပေးရမှာသူမိတဲ့ပုဂ္ဂိုလ်မရှိဘူး။အဲကြောင့်ဒီတကားတော့တချို့မေးတယ်ရှင်မြတ်ဘသူ့ကိုဘယ်ဆရာတော်အကြီးညိုဆုံးလဲလို့မေးတာရှိတယ်ကက်ကဆရာတော်အားလုံးကြီးညိုတာမေးတဲ့သူကမေးတာပဲလေဒါဖြေရဲအဲ့လိုဆရာတော်အားလုံးကြီးညိုတယ်ဒါပေမဲ့အကန့်နဲ့မတူဘူးစာပေရေးသားမှုနဲ့ပတ်သက်ပြီးတော့လူတွေနားလည်အောင်ရေးနိုင်တဲ့ပုဂ္ဂိုလ်ဆိုရင်မာခန္ဓာဆရာတော်အော်ဆရာကောင်းတော့အောင်ကိုရေးတတ်တာရွှေဦးတောင်းဆိုတာမာနသိကြည့်တာလေသူကစာရေးကောင်းတာကိုပမာဏကလက်ခံထားတယ်ဒါဖြစ်မဲ့ဗျာသူရေးတဲ့စာသူဖတ်တာမဆန်ဘူးလေသူရေးထားတာသူနားလည်တာပေါ့သူမြင်ရေးတဲ့စာဖတ်လိုက်တော့ထင်းကနေသဘောပေါက်တာအဲ့ဒါချက်ချင်းမရဘူးတော့သွားလျှောက်တယ်ဆရာတော်ဗျာဒီပြီးတော့လေအရင်ကဆိုရင်စာပေရေးသားအတော်ဆုံးတော့ထင်တာဝန်ခံတာတို့ဒါပေမဲ့လေအခုတွေ့သွားပြီဆရာကောင်းတယောက်တွေ့ပြီဒီတော့တပတ်ခန့်နေတာဆရာတော်ပြန်ပြောတယ်တဲ့ဟဲ့တကားတွေ့လားဖုန်းနဲ့ပြောနော်တပတ်ခန့်နေလို့ယူသားတာအဲ့ဒီဆရာတော်ရှင်ပြားပါပဲဗျာတဲ့တော့ဘာလာဒီကစာရေးတာတင်းကျိုဘာသာတွေကသူ့ဘဝမှာပထမဆုံးရေးတဲ့စာပေပဲဆရာတော်အားလုံးလက်ဖြတ်ခါတယ်ရေးတက်လုံးလို့သူကစာနဲ့ချောတယ်နားလဲလေဒါစာပေရေးသားမှာတကက်ကောင်းတာတော့ဒီဟောပေါ့ကဏ္ဍဆရာတော်
စာပေရေးသားမှာအလေးချင်းလေ့ကျင့်များပြီးတော့တကယ်ကိုအနှစ်သာရအပြည့်ရင်းနေတာတော့လက်ဒီလေဒါပေမဲ့စာပေအားလုံးကိုတိတိကျကျနဲ့ဘာသာမြန်တော့အားလုံးနားလည်အောင်ရေးပြီးသွားတာတော့ဥပုပ်ရှာပါဒါကြောင့်ဦးဇင်းကြည့်ရစရာအများကြီးပဲဟောတရားပြတဲ့နေရာမှာတော့စာတိုင်းဖျားဟောတဲ့အတိုင်းခန္ဓာရှိတဲ့အတိုင်းပြောနိုင်တာတော့မဟာစီဖြစ်နေတာတပါးစီပဲလေဒါဆိုဦးဇင်းအားလုံးကြည့်ညိုရမှာပေါ့ပရိမတ်အကောင်လုံးမှာကြည့်ညိုရတယ်ပရိဝေဒတော့ပြောစရာမလိုလေဒါသူတို့ကြားထားတာဟိုတကယ်ကိုကြည်ညိုစရာပါပဲဗျာဟာကွက်မရှိအောင်ပြောနိုင်လွန်းနဲ့ပြောရမှာပေါ့နိဂန္ဒီခေါ်တဲ့ဆွမ်းလန်းကိုတဏှာပေါ်လာမှာဆိုလို့လေအကန့်နဲ့ကိုသူကတရားပြပေးသွားတာအဲဒါကြောင့်ကြိုးစားအားထုတ်ကြည့်ပါဗျာနော်ကြိုးစားရင်တော့ရမှာပါပဲမကြိုးစားရင်ရနိုင်စရာအကြောင်းမရှိဘူးအဲဒါကြောင့်တရားချစ်ခင်သူတော်စင်များကံကောင်းထောက်မှစွာနဲ့သာသနာနဲ့တွေ့ကြုံစဉ်ကာလမှာခန္ဓာကပြတဲ့တရားကိုဝိပဿနာဉာဏ်နဲ့အားထုတ်ရှုမှတ်ပြီးဒုက္ခသစ္စာကိုမြင်ဝထင်ထင်မြင်ပြီးတော့သမုဒယသစ္စာကိုပယ်နိုင်ပြီးအရိယာဖြစ်အောင်ကြိုးစားအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းသာဓုသာဓုသာ